်စွာဘုရားဟောကြားတော်မူခဲ့တဲ့တရားအဓိပ္ပာယ်တော်များကိုတနာ25မိနစ်ခန့်မြတ်အချိန်ယူပြီးတော့နိုင်ယူကြည်ညိုကြနှလုံးသွင်းမှတ်သားကြရအောင်ဒီကနေ့သာသနာတော်နှစ်2555ခုကောဇာတိကိ1383ခုတပေါင်းနာပြည့်ကျော်12ရက်နေ့ညရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့သာသနာ့ရေးဝန်ကြီးဌာနနေဆက်တဲ့တောင်တန်းဒေသသာသနာ့မြို့တင်နန်းကျောင်းစေဘူးတိရိဗိမာန်တော်ကြီးရဲ့အတွင်းမှာဆင်းရင်ကျင်းပတဲ့ဓမ္မဒါနတရားဝဲသဘင်မှာဓမ္မဒါနအလှူရှင်များဖြစ်ကြတဲ့ဒကာကြီးဦးဝင်းမောင်တို့အမအားမှုထားပြီးတော့ဥကျော်ကျော်ဒေါခင်မာဝင်းတမိမယမင်းသူမိသားစုနောက်ပြီးတော့ဥခင်မောင်စောဒေါလှိုင်တန်တာဟံမိသားစုတို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညတရားဓမ္မအပေါင်းသူတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုနာယူကြည်ညိုခွင့်ရကြတဲ့ဥစဉ်တို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုဟောကြားခွင့်ရပါသည်ဒီတော့ပြည်သူပေါင်းသူတော်ကောင်းတို့ကိုဥစဉ်တို့ဒီကနေ့ညပါတရားဟောမှလည်းဆိုလို့ရှိရင်တန်ယုတ်တနိကေမဟာဝဂတန်ယုတ်ပါဠိတော်မှာလာရှိတဲ့တတိပဌာနတန်ယုတ်ဆိုပြီးတော့တတိပဌာန်တရားတော်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားထားတဲ့သုတ်တံတော်တော်များများကိုအဲ့ဒီမှာတစုတဝေးတဲ့တန်ခါရနာတင်ပြီးတော့မှတ်တမ်းတင်ထားတာရှိပါလေ။အဲ့ဒီတော့ဒီနေ့ညဥစဉ်ကဒီတတိပဋ္ဌာန်တရားတွေနဲ့ပတ်သက်ပြီးတော့တတိပဋ္ဌာန်တရားရဲ့အပေါ်မှာအာကိုလိုတဲ့စိတ်ဒီတတိပဋ္ဌာန်တရားသေးတာနဲ့တို့ဘဝမှာအာကိုရအစ်စ်အမန်းလို့လေးလေးနက်နက်သိသွားစေခြင်းနဲ့စိတ်ဒီတတိပဋ္ဌာန်တရားသည်သာလျှင်တို့ကိုကာကွယ်မှုပေးနိုင်မည်တို့ကိုလုံခြုံအောင်စောင့်ရှောက်နိုင်မည်တတိပဋ္ဌာန်တရားသည်သာလျှင်ဘေးကင်းရာနေရာလို့တတိပဋ္ဌာန်တရားနဲ့ပတ်သက်ပြီးတော့တရားဓမ္မတို့ရဲ့စိတ်ထဲမှာတရားဘဟုတ္တတာတွေလည်းပို့ပြီးတော့ရှိသွားစေခြင်း ਨੇ ဒါကြောင့်မလို့ဒီတတိပဋ္ဌာန်တရားနဲ့ပတ်သက်ပြီးဟောထားတဲ့သုတ်တံဒီကနေ့ညသုတ်တံတွေကို10ခုကြော်ကြော်လောက်ဦးဇင်းကောင်းထဲမှာမှတ်ထားတယ်သုတ်တံကတူတူလေးတွေပါအဲ့ဒီသုတ်တံအတူလေးတွေကိုအကုန်လုံးစုပြီးတော့တတိပဋ္ဌာန်ဂုံကြီးလို့တရားကောင်းစဉ်အဲ့ဒါလို့ပေးပြီးပေးသက်ပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ညမြတ်စွာဘုရားဟောခဲ့တဲ့တရားတွေကိုတဆင့်ပြန်လည်ပြီးတော့ဟောသွားပါမယ်။ဒါကြောင့်ပိသပောင်းသူတော်ကောင်းတို့ဒီကနေ့ညတရားကောင်းစဉ်ကတတိပဋ္ဌာန်ဘုရားစတင်ပြီးတော့နာယူကြည်ညိုကြရအောင်။ဒီတရားတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုတည်စေရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်တည်ဟူသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတိမြတ်လို့ရှိခိုးပူဇော်ကြအောင်စုအလုံးလက်ဥပ္ပလိနေချီးတန်းကြကရုဏာတိတလဟရယံပညာပိဇောတဝိဟတမောဟတမံသာနရမရလောကကရုဏဝနိတုကတံဂတိဝိမုတ်တံကရုဏာတိတလဟရယံမဟာကရုဏာရောဖြင့်ဤမြတ်သောစိတ်နှလုံးလေးရှိတော်မူဝါဘိထသောပညာပိဇောတဝိဟတမောဟတမံအရဟတမတိဟူသောအယောင်အလင်းဖြင့်ဝိဇာတိဟူသောမိုက်မုံကိုဖေကွာတော်မူပြီးထသောသာနရမရလောကကရုံလူနှင့်မြတ်တတဝါနန္ဒတို့၏ကြောင်ထီတန်တုအလေးကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါဘီထသော
Kadi vimodan deva manodan diriyane. Pita dresan laya singa dano gadi romali to the chicken loto mubita do. To get down the doarua, jumia jahuman, no zagaga ungo dam yasuro muavita do. Poudan tisali yatiam yakula potina, but am yagedu. Pianta teni and timian beda, piacian gurum yajigo. Mayan dea hoboko deana boko, cosu pinja padama mamu. Jonan a pianchi java do piada vido do di. One on a makaya was even ochi with only daughter panamabse. Tokwa yo jo, lesso moga, shiko unyo pa im yeswa pea. The debitan go ye, the Uzeno began a certain bit of Georgian Lensulusia. တတိပဌာန်တော့ပါဠိတော်ကြီးကိုမြတ်စွာဘုရားမဟောသေးခင်မှာနေတံအနေနဲ့တတိပဌာန်တရားကိုပွားများအားထုတ်ရင်ရရှိနိုင်မဲ့အကျိုးတရားခုနှစ်ပါးကိုအရင်စတင်ပြီးတော့ပြောထားတယ်အကျိုးတရားတွေကိုပြောမှအဲ့ဒီအကျိုးတရားတွေရရရရအောင်အလုပ်ဖြစ်တဲ့တတိပဌာန်တရားကိုစိတ်ဝင်စားပြီးတော့ အဲ့ဒီတတိပဌာန်တရားရဲ့အပေါ်မှာယုံကြည်တဲ့စိတ်အားကိုးတဲ့စိတ်နဲ့အားထုတ်ခြင်းစိတ်ပေါ့အောင်ဆိုပြီးတော့မြတ်စွာဘုရားကတတိပဌာန်တရားတော်ကိုမဟောသေးခင်မှာတတိပဌာန်တရားကိုပွားများအားထုတ်ရင်ဘယ်လိုအကျိုးတရားတွေရရှိနိုင်လဲဆိုတာကိုအရင်ရှင်းဥစွာပြောပြတယ်။ဧကယနောအယံဘိကခဝေမေဂောတတနာဝိတ္တုတိယ တောကံပရိဒေဝနံသမတိကမာယဒုက္ခဒေါမနတနာအဋ္ဌင်္ဂမာယညာယတအဋ္ဌင်္ဂမာယနိဗ္ဗာနတသစ္စိကိရိယာယယရိတံသတ္တာရောတတိပဋ္ဌာနာလို့ကိုရောမြတ်ရဲ့တတိပဋ္ဌာန်တရားကိုပွားများအားထုတ်ရင်ရရှိနိုင်တဲ့အကျိုးတရားတွေကိုခုနှစ်ပါးလောက်အဲ့ဒီမှာမြတ်စွာဘုရားဟောထားတယ် ယေရီတံယေအိမေသတ္တာရောတတိပဋ္ဌာနာအကျဉ်တတိပဋ္ဌာန်တရားလေးပါးတို့သည်အဋ္ဌိတန်တိရှိပါကုန်၏အယံမေကောဤတတိပဋ္ဌာန်တရားဒီဟုသောလံစဉ်သည်တဒ္ဒနံဖယပစ္စေကဗုဒ္ဓအရိယသာဝကအလောင်းသူတော်ကောင်းတို့၏ဝိတ္တုတ္တိယအထူးထူးသောကိလေသာတို့မှစင်ကြယ်စေခြင်းအလို့ nga ဧကယနောတခုရီသောတကြောင်းဒီသောလံဖြစ်ပါ၏တတိပဋ္ဌာန်တရားလေးပါးကိုပွားများမယ်ဆိုရင်တတ္တဝါတွေရဲ့စိတ်နှလုံးမှာကန့်ညိနေတဲ့အလိုဆန္ဒတွေမကျေနပ်မှုတွေမုန်းတိမှုတွေတွေးဝေမိုက်မဲမှုတွေအစရှိတဲ့စိတ်ရဲ့အငြိအကျေကိလေသာအပြစ်ဘေးတွေဟာလုံးဝတန့်ရှင်းစင်ကြယ်သွားမယ်တဲ့ တနည်းအားဖြင့်တတိပဋ္ဌာန်တရားကိုပွားများအားထုတ်ရင်ရရှိနိုင်တဲ့နံပါတ်1အကျိုးတရားဒကာဓမ္မတို့ဦးဇင်းတို့ရဲ့စိတ်ထဲမှာမိမိတို့ကမနှစ်သက်ပေမဲ့လို့စိတ်သက်ရဲ့အငြိအကျေးတွေကမပေရသေးတော့ရှိမနေဘူးလားရှိနေပါဗျာရှိနေတယ်ပုံမှန်အချိန်မှာဒီစိတ်ကလေးကအင်မတန်ဖြူစင်ပြီးတော့တောက်ပနေတယ်လို့မြတ်စွာဘုရားကဟောတယ် ဒါပေမဲ့လူချင်းစရာအာယုန်နေနဲ့တွေ့လာရင်စိတ်နှလုံးမှာလောဘဆိုတဲ့အငြိအကျေးဟာတောက်လျှောက်ပဲတင်လာတာ။မကျေနပ်စရာအာယုန်နေနဲ့တွေ့လာရင်စိတ်နှလုံးမှာဒေါသဆိုတဲ့အငြိအကျေးဟာတောက်လျှောက်တင်လာတာ။တတိမေလျော့ပြီးတော့နေမယ်ဆိုရင်တော့မောဟကတော့တေချာဖို့ဖြစ်တာပေါ့။အဲ့ဒီလောဘဒေါသမောဟဆိုတဲ့အကုသလမူလအကုသိုလ်အလုံးတို့ရဲ့အရင်အမြင့်ဖြစ်တဲ့ဒီတရားသုံးပါးကိုအခြေခံပြီးတော့ မာနာရုအိတ်တာရုမစ္စရိယရုအစရှိတဲ့ရှင်ဘွားအကုသိုလ်ကိလေသာတရားတွေဟာဆက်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 ပြီးတော့ဖြစ်မှာတော့ဘူးလားဖြစ်သွားတယ်အဲ့ဒီအကုသိုလ်တရားကိလေသာတရားတွေကိုစိတ်သက်ရဲ့အငြိအကျေးတွေလို့ဘုရားဘာသာဝင်သူတော်စင်တိုင်းနားလည်ထားကြတယ်ပါပါရုပ်ရဲ့အငြိအကျေးဆိုတာတတ္တဝါတွေရဲ့အပေါ်မှာစိတ်ရဲ့အငြိအကျေးလို့ဒုက္ခမပေးဘူးတကယ်စင်စစ်ရုပ် တန့်ရှင်းလို့တတ္တဝါတန့်ရှင်းတယ်လို့ဘုရားမဟုတ်ဘူးစိတ်တန့်ရှင်းလို့သာလဲတတ္တဝါတန့်ရှင်းတယ်လို့ဟောတယ်
ยุ่งเย็นนวลลุตัดตัวเย็นนวลเนื้อลุพยายามห่อบุสิ่งเย็นนวลลุตาเลี้ยงตัดตัวเย็นนวลอย่างเลยแต่จะมีเยสิ่งเดียวแต่เช่นผิวเส้นบุบลับยี่จีเดลิสุดาเย็นสีเดลูไรตีไหนเนี่ยดาวุเจเชตรันบีโรเบลเซียมลูบาบุเฮียนะเอ็ดลูเย็นสีเดียวลุสิ่งมาเย็นจีเกมุลูเรน่าเลบีโรสิ่งมาเย็นจีเกนเนี่ยเนื้อส่วน ลังจางอ่ะตะคุเวชีเลยเอรันตดีบิทันเดียรีว่าปวบุเวรีเลยเขาเห็นนะแต่ปัจจุบันยาชีนัยเนี่ยจูเดียบเอเยมเมโกอิตติบิทันเดียรีหูดอลลังเซนดีตัดดานันตัดวารุเยตัวกันบริเดวานังสุยเงียนตัวกันหัวจุยเงียนบริเดวาเดียรู้ ตมาเด็กมาอยากลมอยากตัวเจียนลงอ่ะอีกอย่างหนึ่งจะเอาดีดอกคูดีดอกลำเชื่อบาบีอีแต่การมาดูเช่นนู้นเราบอกเราต้องมองหาคิดได้ที่อาโก้มาเปียดีเรื่องปกุลีมันเนี่ยสู้ยิงเสียดีด้วยลายสู้ยิงบุเปลี่ยนเส้นทางเดือบบาบีเท้าเสาโก้สู้ยิงจ้ามาผู้ลองเสียดีด้วยลายเท้าเสาโก้เชื่อไม่ใช่แม่เนี่ยผู้ลองเปลี่ยนมางูเสียด้วยยิงงูจ้ามา งูเสียด้วยยิงดูตามจอยอะไรงูเสียก็ตะเกียกูด้วยมาสู้ยิงเสียก็เลยตะเกียกูด้วยมาเอ็งก็บาบิโลเลยสุดอ่ะเจสีเดียบอกเจสีเมย์ยาเดียกูสวยลำบากหมดทางเลยเป็นแต่ยินดีที่จะเรียนหน้าท้องเนาะเดียบอกสู้ยิงยามาเดียบอกงูยามาอดีตไม่ใช่ในไม่ใช่จอยเรื่องมาเอาไม่เนี่ยบาบิโลเลยสุดอ่ะเจสีเมย์ยาหูสุกันทาร่า เดี๋ยวจะบอกเยสีเมียอยากบอกเดี๋ยวจะบอกจีบอกเวสเวลันท่าละเดี๋ยวจะเรนะเอ็ดลุมยูสู้ยินเสียงเนี่ยด้วยยินสู้ยินยาเรงูเสียงเนี่ยด้วยยินงูยาเรสูเรอชีนีก็ลุตตัวเจเนสูยินหลังจากนั้นคู่เรื่อยไปเรื่อยไปเรื่อยดูแต่เดี๋ยวกูพามียาเมย์จุดเดียวตัวมาสีตัวนี้เนาะสิ่งนั้นลงแต่เสียงผิวเสียงบุสู้ยินยิงงูจุยจิงอ่ะลมยาวตัวสีบุ ตาดานังพยาบิสิงาบูดาริยาตาวกาลังตุลาข้องดูอีดูข้าดูมนาตานังกูเสียเจนดูข้าสิเสียเจนดูมนาตาเดียรู้กูอัดเทงกมาอยากชุบยาวตัวเสียเจนลงอ่ะอีกายโนเมโกเดจาวดีดอลลัมเชบาบีอีกูเยเสียเจนกูดูข้ารู้สูเลยเสียเสียเจนกูรอดูมนาตาลูกคอเลย ไอ้ดีโตดาโตมนาดาไอ้ดีดูกาโตมนาดาสุดเลยที่อะไรฮะลูไรลูไม่ใช่เลยที่อะไรฮัลโหลไอ้ดีลูไม่ใช่ตัวที่อะไรไม่มีตันดังก็เก่งกว่าตัวเจเนชุกยาวตัวเจเนสูญเลยเว้ยแต่ดีไปทางที่อันดีด้านเนี่ยคุรีโตลันเซนจูดียังอาวันสีตัวนะยาเย็นตาดีกมาอย่างไอ้ดียังไม่ยังกูยังสีบุยังลุงฮะ ในวันนั้นดิฉันกินยาตุกขากระดิ่งกิริยาคดิ่งเจ้าเนี่ยพิจารณาในบางกุมยามบอกพิวยานลงอ่ะเอกายโนเมโกอีดีบิดาเดียดีหูดอลลันเซนดีตะคุรีดอลลันเดจาวนีดอลลันพิบาบีอีตุเจรตะขาเลปังปีรอเนปีไรดีหัวเราะว่าเราเห็นตัวเราเซนไหนอริยามเมียนสุรากุยามะตุกขาเยสุงกุบิวไนมา ยามจีนยาเรมาโรเสียงยามจีนยาที่ซาลีบางกูทุ่นที่มีนบีโรในบางกูตองที่มีนในเนียอริยาเมียอริยาเมียสุราคิริดาเรโกยาเสพจิไลดาบาเวคิริดาเรโกมีเจ็บเป็ดตาไลดาบาเวเฮาละผู้ยามสุรากันโรโอ้มีจีเกโกจีเนลลองไลเดอข้าจารโรโอ้เนียงตัวเล ไอ้ดิมาเดพันเปียนบีโร่ลงวะตะขาเรจีเรสิงทาร์เลยตะลุมิวบ่เนาะมีก็เราไม่ใช่เราบ่ตัวเราผู้ยันสุรากะเดพันยิ่งอีสีละเนาะไอ้ดิเมียนเนี่ยผู้ยันสุรากะเมียนบีเย่ผู้ยันดันบีโร่พิจารณาอากาลิกาเดียบ่ท้าบาลอดิไอ้ดิลูเมียนหูยาชีบุเมียนหูยาชีบุในบางหูยันเมาบิวบุที่เบิกก็ต้องตีมาควาบ่เนาะไอ้ดิลู
အရိယာမဉ္ဇဉ်ကိုရရှိပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ဒီတတိပဋ္ဌာန်တရားသည်တစ်ခုရီသောလံတစ်ချောင်းရီသောလံမေတဲ့။တနည်းအားဖြင့်တတိပဋ္ဌာန်တရားကိုပွားများရင်ရရှိနိုင်မဲ့အကျိုးတရားခုနှစ်ပါး။စေယျအညစ်အကြေးတွေကိုတန်ရှင်းသွားစေဖို့နော်။စိုးရိမ်ခြင်း၊ငိုကြွေးခြင်းကိုလွန်မြောက်သွားစေဖို့ ကိုယ်စင်ရခြင်းစိတ်စင်ရခြင်းတွေကိုချုပ်ငြိမ်းသွားစေဖို့အရိယာမဉ္ဇဉ်ကိုရံပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့ဉာဏ်ရှိတဲ့လူသားတိုင်းလူသားတိုင်းတေချာပေါက်တောင့်တတဲ့တောင့်တတိုက်တဲ့အကျိုးတရားခုနှစ်ပါးအဲ့ဒီအကျိုးတရားခုနှစ်ပါးကိုရခြင်းနဲ့ဆိုရင်တတိပဋ္ဌာန်တရား၄ပါးကိုပွားများရမယ်အဲ့ဒီတော့ဦးဇင်းတို့ တတိပဋ္ဌာန်တရား၄ပါးကိုအကျယ်ချဲ့ထွင်ပြီးတော့ပြောဖို့ဒီနေ့ရည်ရွယ်ချက်မရှိဘူးတတိပဋ္ဌာန်ရဲ့အကျိုးကျေးဇူးတွေကိုပဲပြောဖို့ဦးဇင်းကစိတ်ကူးထားတာဒါပေမဲ့ဒီထဲမှာလူငယ်တွေလည်းပါနေတော့တချို့အကယ်၍မြတ်မသိသေးတဲ့ပုဂ္ဂိုလ်တွေပါခဲ့မယ်ဆိုရင်ပေါ့လေတနည်းတော့ဖြင့်လဲသိပိသာပုဂ္ဂိုလ်တွေအတွက်လည်းပဲတမျိုးဗဟုသုတတိုးအောင်တတိပဋ္ဌာန်တရားဆိုတာဘာလဲဆိုတာ
Kaya nupadana tadivitan. Virana. Kaya nupadana tadivitan. Virana nupadana tadivitan. Saida nupadana tadivitan. Dhamma nupadana tadivitan. Kaya nupadana tadivitan. Suraga vale sura. A jinjo joya jinjo bainsaya kana ji. Chibo nida the bodiariho. A ma and dang dimian nale on josa nida. Hola. Show bainsaya kana guji at the bodhava a money who chibo a dang a ma and dang dimian on josa nida. Doyan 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 dide jayan jayan dide muyam yuzo. Hoyala. She did dead now so dead dead jide song long jide quid sunday. No? Edelu. So, by saying, I did not say, I'm young, you were horror. Kaya, nobadana, the debiter. Mamiedo, sinedo, nemesido. Madinde, the dalem, shedo, yuka yago. Mamiedo, sinedo, nemesido. Madinde, the yuka ya, mia, velu, dimian nida. Edelu dimian and the amaro, jenny, don't go, Lodivia. Edaga valesuro. Ata be tambaza, no, the dima. Tell me, so be a horror, no? Adabi Suraga, Lona, Wuria. Dambaza no Suraga, Pinya. The Dima Suraga, Mayara, the Diara. Wuria ye, Pinya ye, the Dia. No? Ida bake away, bake, Kaya, Kaya, nobody, we heard a di Adabi, Tambaza, not the Dima, we near, Loki, Beza, Domanadan. Mimi, ma, Wuria ye, a Dinya, Pinya ye, the Dia, Usi Biro. Mamiesin ye a sumaya, Madinde di dalim, shedo, juk de yago. Mamiesin ye a sumaya, Madinde de, juk de yam, mia velu. Madurava yajamima, asaji de koye attenu, pama matevene, tu shigo, a shi a dine dini rago, kaya nubadana, the divita. Tedebioye a cook. The Galamaru, who needed the boshide, e needed the boshide. No? I've got tea needed a gentleman at the boshi met, they waited the boshi may. Lucian at the Voshi met Don at the Voshi met Don at the Voshi may. A mule goes soonly on your bain sayari, Mishula. In any your bain sayam, she needed the volley a time, she needed a dainty a monk. No? At the look, go yet a duty, Pamama Tevene, a she go a she dainty name, Kaya Nubadana, the Divitan. We don't know Nubadana, the Divitan Suragaro. Kanza Jedevo, a man dainty me and apple. So did the ball count at the ball. Hola, Chanda at the ball, senior at the ball. No? Say ye, Kanzaja, Mandamiago, Dimian Nale, on Josa Nila. Ela, we don't know better than the debitan. Say that nobody than the debitan, Suragado, Dasending Nessie, Daga Simian Nessie, Dagado Piano Nessie, Dagado Dini Nessie, Dagado Junior Nessie, Dagado Mimia Nessie, Dagado Dummet Nessie, Dagado Dummet Mukin Nessie, Dagado Piamanessie, Dagado Piamamukin Nessie, Sashi Dipshin.
สิ่งเดียวที่บอกว่าเรื่องอาม่าอันใดพี่เนี่ยเราพี่เนี่ยเรื่องใดสู้กับมันคุยจะเป็นเนี่ยสิ่งเดียวใครก็เลยมาตีมีนาเลยอ๋อจูซาละสิ่งกูสิ่งนั้นที่อ๋อจูซาละเนาะเออเราสิ่งเดียวนุบัตนาตีบัตนาจะเราเนเนจีวันเนี่ยนูเลนนูเนี่ยเนี่ยแต่บอกเดียร์เลยบอกเนาะมีงานเนี่ยจ้างงานเนี่ยดีงานเนี่ยกามิสันนารีพี่เดชวิงกามิสันนารีพี่เดลุตีเลย เนาะตัวเองเนี่ยเบิกอะไรเจ้าจีเว่เราส่งที่สารีบาตีองจูซานีราเลยธรรมานุปัตนาเรื่องจงวนาบาเบ่เอริโรจินจูอามเชนกายาวิรณาสีดาธรรมาลูกคอยเลยดีตรีบิธันเดียลีวาสุราไม่มีขณะกบมาพิบปอนิธมยาชุดมานันธมาอาลุนุเยตบอตบาวาโกอามาดังตีมีนาเลยองจูซานีราเอร่า ตรีบิธันเดียชุมาปวามยาเรลุอาจารย์มีอาจารย์เจ้าเอลุมาอย่าเอาละเอ็ดลุกูขานายเจ้ากูกูอามาดังที่มีที่มีน่าเล่นนี่องจูซานนี่เองสิ่งนั้นลงเยอันยี่จีเรตันเชียงองจูซานนี่ละโตกาบรีเรวารีลมยาองจูซานนี่ละดูข้าดมนาตาลีชุ่มเยองจูซานนี่ละเมียนปุญญาเนนิบังกุมยามอบจูนายองจูซานนี่ละ ไอ้ดิจูเดียดิโกยาชิเมลังจังโกชาวลันนี่ละเนาะดาวเจโนตรีบิธันตุกจีเอจามีมาดึกเอจามยังเล่บอกเนาะเออไอ้ดิโรดิตรีบิธันเดียมาที่ลูกอาโอเซียกาวเนลูจินเซียกาวเนจูเดียดิสีเดอตัวเจ้าตรีบิธันเดียดีดานเนี่ยบอกว่ามาอากูยาลูกตีมีน่าเล่บุลโลเลยถ้ากูเล่เวมีสวาปีอาดีตนาโรตีที่มา ที่ตรีบิธันเดียกูยงบีโรปงบีโรอากูไล่จามบุมิวมิวพ่อบ้านเลยชูจ้าบาสุอุจโนมีสวาปีอาปรินิบาลมาสันเดกเกมาเอกาตวากาจินนบากาจิมปรินิบาลสันเอลีเอริมาเชนารีบูดรากรมยาจีตุยเมรวยเอิงอุตวาบีโรตุมวยาเดคามาปรินิบาลสันาดีเบิดาจิตีเลยเนาะเอริมาเชนารีบูดรากรมยาจีปรินิบาลเลสันบีโยตุยันยีสงดาก เช่นอันนั้นสิ่งก็ยาวหลายเลยเช่นนารีบุตรากรมยาจีกังเกเรติงันตะเบิกุจูบีโรเช่นพยานนั้นน่าเด็ดดานองโนจีเช่นนารีบุตรากรมยาจีเอตะเบิกติงันมาพยานองโนจีโรมิชิชาโรบุติลูกเบี้ยวรับเอริโรเช่นอันนั้นน่ากาอาเช่นส่งน่าเลยเอตุลูกเสวียมยาสวาพยากรดูชาวพุทธสกัดเลสสังยาบีพยากรผู้มีเงินเนี่ยพยากรตัวจามเอชูบีโรมยาสวาพยาดีจับเด ชาวดัมยาสวาปยาโกเชียนนันนากาบาชาวเลยชัวร์ยาสวาปยาเลยเช่นนารีบุตรากรมยาจีปรินิบาสันเนเลจ้าเลยอ๋อเดบิโรมาเสียยันเอาเยดดาวยันมียาสุดเลยยันยันนารีโกดาวมัมมาตานัยโนกาวนีชาจาเลดวารีลูสุลูรานเนดูวารีเฮาล่ะปีโรเดบิโรเยดโกดงเลเวลีลันตองเตนบิโรเป็นลูมันนีลูไทลูไม่ใช่ เอ็ดลูกชาวดาชาวดามีสวาปยาก้าข้าสิ่งสิ่งไม่ใช่เดือดรู้ดอกเทียนเสียชีดาบ่เลยพามิ่งสิ่งเลยชัวร์อันนั้นอะไรตาลีบุตรดาก้าเต็งยาตีลาตมารีปิญญาสุเรกงจีรุจิโกยูบีโรปรินิบาลสันโดเต็งก็เอ็ดลูกขันสายาละนาเลยเกอเอ็ดลูกไม่ยานอ่ะเอ็ดลูกมีสวาปยาเดือดพี่โรยาตีลาตมารีปิญญาเรกูยูบีโรเช่นนารีบุตรดากรุณเมจีปรินิบาลสันนารมโหบาบุพยา ถ้าพี่ไม่เช่นนั้นพี่บอกด้วยนะถ้าพี่รู้ปุ๊บมาอิมิดันจีบอะไรเด็กพี่รู้ด้วยสิ่งที่ทุยนี่เรื่องส่วนที่ยาโหเรียบยาถ้าพี่รู้ด้วยแล้วเอาเงินอะไรเยอะปุ๊บมาอิมิดันส่งเช่าเด็กอิมิดันตั้งนานเจนนาพี่รู้แต่ยาสกันเนี่ยมีเรื่องทัดดันชวนลังสีเรียบยาถ้าจะพี่รู้เป็นลูกมาพี่ไม่อยากบอกแค่ลูกพี่ว่าเนาะเอริมามีสวาปยาก็จะได้อันนั้นนะพี่บอกลาเจนจีบัวเจน สิ่งเดียวที่เด่นขาดเดียร์ดีกว่าพี่บอกลาบีเรนเอาไม่เบียสีว่าสีเล่นลูกต้องตาลูกไม่อยากบูชูละงาชีรงาสะทัดทัดขากาโฮเกบีบีโมบานาเรียสวาพยาละเนาะที่เดียร์ดีฮะเบียสีมาเวอิมิดันจีมาเรตติเบนีฮะอิมิดันจีมาเรกันยิ่งจูจ้าตัวเดลูกงาพยาเทียนเสียสีเจมาเวตาลีบูดระเบรนีวันสันดูตัววีเรอะไรมาเบียสวาพยาพามิชิเลนชูละเชิดาอันนั้น กูกูกูได้เลยอากูยามจูบีโรเนียเลย
ကိုကိုကိုကလွဲလို့တခြားဘသူကိုမှအာမကိုပဲနဲ့နေရမယ်တရားကိုသာလည်းအာကိုပြီးတော့နေရမယ်တရားမှတပတ်တခြားဘယ်အရာကိုမှအာမကိုပဲနဲ့နေရမယ်အဲ့ဒါလို့ကိုကိုကိုအာကိုရမယ်တရားကိုအာကိုရမယ်ဆိုတာအဓိကဘာဆိုလိုတာလဲဆိုတော့တတိပဌံတရား၄ပါးကိုပွားများပြီးတော့ကိုယ့်ရဲ့စိတ်ဓာတ်ကိုခန္ဓာကြီးရှိအောင်အည်အသွေးရှိအောင်ဉာဏ်ကြီးအောင်ကြိုးစားရမယ်လို့ဆိုလိုတာဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကတရားကိုအားကိုးရမယ်ဆိုတာဘာပြောတာတော့ဆိုတော့တတိပဌံတရား၄ပါးကိုပွားများရမယ်လို့ပြောတာတဲ့ဆိုလိုတာကတရားဓမ္မတို့ဥစဉ်တို့တွေဒါဥစဉ်သုံးသက်ချက်ကလေးပြောကြည့်တာနော်ဘဝရဲ့လူရဲ့လို့ဖြစ်လာရင်ကိုယ့်ရဲ့ခြေရာခင်ရာကိုယ်မျက်နှိုးရာတက်ရှိတက်မဲ့အမျိုးမျိုးကိုယ်ဘေးမှာမရှိဘူးလားအဲ့ဒီမှာတေးကြတာကတေးကြပေါက်ခွဲရမှာနော်ကိုကသူတို့ကိုခွဲရင်ခွဲကိုကမခွဲရင်သူတို့ကခွဲတေးကြပေါက်ကတော့ကွဲကြရကွာကြရမှာအဲ့ဒီအချိန်ဒီမျိုးမှာကိုကစွဲလန်းမှုလည်းမกินသေးဘူးဆိုရင်ခွဲရမှာကလည်းတေးကြနေတယ်ဆိုတော့တေးကြပေါက်စိုးရင်မှာပဲတေးကြပေါက်စိတ်ဒုက္ခရောက်မှာပဲအဲ့ဒါကိုနားလည်ဖို့လိုတယ်အဲ့ဒီအချိန်ဒီမျိုးမှာရင်ဆိုင်နိုင်အောင်အဲ့ဒီအခြေအနေမကြုံငင်ကလေးကဆိုကိုယ့်ရဲ့စိတ်ဓာတ်ကိုအည်သွေးရှိအောင်လုပ်မထားနိုင်ဘူးလားလုပ်ပါပါဘုရားအေးဒါကိုအာကိုရဆိုတာဒါပြောတာခွဲခွာရမယ့်အချိန်မှာအာကိုရှိဖို့လိုတယ်အဲ့ဒီတော့ဆိုကြပါစို့စိတ်ကူးကလေးနဲ့ပေါ့လေကိုချစ်မြတ်နိုးတဲ့လူတွေအများကြီးတွေကတယောက်လောက်ကိုဘဝတွေကဆွဲထုတ်ကြည်စမ်းမှာဘယ်လိုခံစားရမလဲမသက်သာဘူးနော်မသက်သာဘူးစိတ်ကူးနဲ့တောင်မသက်သာဘူးနော်တကယ်ဆိုရင်တော့မပြောနဲ့ဟုတ်လားအဲ့ဒါကသူတယောက်တည်းကိုဘဝတည်းကထွက်သွားတာနော်ကိုကိုတိုင်းသေဆုံးရတော့မဲ့အခါကြရင်တော့အားလုံးနဲ့ကိုနဲ့ခွဲရမှာအဲ့ဒီအခြေအနေကအင်မတန်ဆိုးွားတဲ့အခြေအနေပဲဟုတ်လားအေးအဲ့ဒီလိုအခြေအနေမျိုးမှာရင်ဆိုင်နိုင်ဖို့အားကိုရှိဖို့လိုပါလေအဲ့ဒါဒီတတိပဌံတရားကိုပွားများခြင်းအဖြစ်ရနိုင်နေဒါပြောတာအဲ့ဒါဦးဇင်းတို့စုံနာသုတ်တန်နဲ့နောက်ပြီးတော့ဥက္ကဆေလသုတ်တန်နဲ့အက္ခတဝကကြီးနှစ်ပါးပြိဋိဘံဆန်းသွားပြီဆိုတော့မြတ်စွာဘုရားတန်ခါပိသက်ကိုစောင်းနေကြည်ပြီးတော့ခြေသားတို့သာရိပုတ္တရာလည်းမရှိတော့ဘူးမောက္ကလံလည်းမရှိတော့သာရိပုတ္တရာနဲ့မောက္ကလံမရှိခြင်းသည်တဲ့ငါတန်ခါပိသက်ဟာစိတ်သုံးသွားတယ်လို့ထင်ရတယ်တဲ့နော်ဒါပေမဲ့လို့မစိတ်သုံးပါဘူးတဲ့ဘာဖြစ်လို့တုန်းဆိုတော့ရှင်သာရိပုတ္တရာနဲ့ရှင်မောက္ကလံဟာနေရာယူတဲ့ပုံကိုယ်တွေမဟုတ်လို့ပဲတဲ့ဒီစကားလေးကိုဥစဉ်ကအင်မတန်ကြိုက်တယ်လူတွေဟာကိုယ်နေရာဆိုတာကိုအခိုင်အမာရကျင်တာနော်အဲ့လိုနေရာယူတဲ့လူတွေရှိနေတော့သူတို့ပျောက်သွားပြီဆိုတော့နေရာကြီးကဟာသွားတယ်လို့ဖြစ်တာပေါ့နော်ဒါမျိုးဆိုဘုရားပြောထားတဲ့စကားလေးနော်အင်းသာရိပုတ္တရာနဲ့မောက္ကလံဟာနေရာကိုအစွဲလန်းပြုတ်ပြီးတော့အခိုင်အမာပြုတ်ပြီးတော့ငါအက္ခတဝကပဲဆိုတဲ့စိတ်နဲ့မောက်မာတဲ့သဘောဓာတ်ဒီဘာမှမရှိဘူးလို့ပြောတာအဲ့ဒီမှာမြတ်စွာဘုရားဘာဆက်မိန်လို့ဆိုတော့ဟိုအရင်တုန်းကဖရာတွေရဲ့လက်ထက်မှာပွင့်ပေါ်ခဲ့တဲ့ဖရာတွေရဲ့လက်ထက်မှာအက္ခတဝကအစုံဆိုတာလဲသာရိပုတ္တရာနဲ့မောက္ကလံထက်မသာပါဘူးတဲ့အတူတူပဲတဲ့နောက်မှာပွင့်တော်မူကြမယ်မြတ်စွာဘုရားတို့ရဲ့အက္ခတဝကအစုံဟာလဲပဲသာရိပုတ္တရာမောက္ကလံတို့ရဲ့အည်အသွေးပဲရှိမှာတဲ့ရှင်သားတို့ဒီအက္ခတဝကနှစ်ပါးအစုံတို့သည်အင်မတန်အံ့ဩစရာကောင်းတယ်မဖြစ်စဘူးထူးခဲ့တယ်ဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားရဲ့စကားကိုတသွေးမတိန်နားထောင်နေငါဘာဖြစ်စေခြင်းလဲဆိုတာသူတို့အကုန်သိတယ်အကုန်လုပ်တယ်ပေါ့ဆိုလိုတာကဒါအက္ခတဝကတို့ရဲ့အံ့ဩစရာပေါ့ရှင်သားတို့တဲ့မြတ်စွာဘုရားကလည်းမဖြစ်စဘူးထူးကဲတဲ့အံ့ဩစရာကောင်းနေတယ်ဘာပြုလို့လဲဆိုတော့အဲ့ဒါလောက်မြင့်မြတ်စင်ကြယ်တန်ဖိုးရှိတဲ့အက္ခတဝကနှစ်ပါးအစုံလောကကြီးတွေကပျောက်ကွယ်သွားတာကိုဘယ်လိုမှမခံစားရဘူးတဲ့ကဲနော်မြတ်စွာဘုရားမှာဗားတဲ့တုန်းဘလို့မှမခံစားရဘူးတဲ့အဲ့ဒါမြတ်စွာဘုရားရဲ့အံ့ဩဖွယ်ရပဲတဲ့နော်ဒါကြောင့်ချက်သားတို့တဲ့ကိုကိုကိုယ်တိုင်အာကိုပြီးတော့တပါးသောသူကိုအာမကိုမူ၍နေရတရားကိုယ်တိုင်အာကိုပြီးတော့တခြားအရာကိုအာမကိုပဲနဲ့နေရပဲတတိပဌံတရား၄ပါးကိုပွားများပြီးတော့နေရမယ်လို့အဲ့ဒီမှာလည်းပဲတစ်ချက်မြတ်စွာဘုရားဟောတယ်ဟုတ်လားအင်းဒါဥက္ကဆီလသုတ်တန်တဲ့နောက်ပြီးတော့ကိလနာသုတ်တံလို့ရှိသေးတယ်မြတ်စွာဘုရားနောက်ဆုံးဝါပရိနိဗ္ဗာန်စံဃာနေနောက်ဆုံးဝါဝိလူဝရွာမဝါဆိုတယ်ဆိုတာပေးတဲ့လို့ကြားဖို့တယ်နော်အေးမြတ်စွာဘုရားပရိနိဗ္ဗာန်စံတော့မေဆိုတာကိုလည်းပဲရဟန်းတော်တွေလည်းသိကြတာပေါ့နော်အေးအဲ့ဒီမှာ
ယေရှုဘုရားမှာအင်မတန်ပြင်းထန်တဲ့ယောဂဝေဒနာဆွဲကတ်တယ်ဘလောက်ထိပြင်းထန်တယ်လဲဆိုလို့ရှိရင်ဒီအသက်ကိုရှည်စေတဲ့ဖလတ်တမပတ်ကိုမဝင်စားဘူးဆိုလို့ရှိရင်အသက်ကိုတောင်နှုတ်ယူသွားနိုင်လောက်အောင်ကြံထန်တဲ့ပြင်းထန်တဲ့ဝေဒနာဖြစ်တယ်အဲ့ဒီမှာယေရှုဘုရားကတပည့်တော်ဘက်ကတွေကိုအတိမပေးဘဲနဲ့ဘုရားဆိုတာပြိဋိဘံဆံယုံထုံးတာမရှိဘူး အဲ့ဒီတော့အခုချိန်မှာငါဒီငါရဲ့ခန္ဓာကိုယ်ကိုကျမ်းမာလာအောင်အင်မတန်အသက်ကိုရှည်စေတဲ့ကြာကံပေးတဲ့ဖလာသမဘတ်ကိုဝင်စားရမှုကောင်းလေစွာဆိုပြီးတော့မြတ်စွာဘုရားအဲ့ဒီမှာပြင်းပြင်းထန်ထန်နော်ဖလာသမဘတ်ဝင်စားတယ်အဲ့ဒီမှာတရားရဲ့အစွမ်းကြောင့်လို့ပြောကြပါစို့ယိုယိုနားလေအောင်အဲ့ဒါလို့တရားရဲ့အစွမ်းကြောင့်မြတ်စွာဘုရားရဲ့ခန္ဓာကိုယ်ဟာပြန်ပြီးတော့ကျမ်းမာလာတယ်ကျမ
မြတ်စွာဘုရားထိုင်တော်မူတယ်။အဲ့ဒီမှာရှင်အနန္ဒရောက်လာပြီးတော့မြတ်စွာဘုရားကိုလျှောက်တယ်။မြတ်စွာဘုရားတဲ့။အခုမြတ်စွာဘုရားကျမ်းမာရေးပြန်ကောင်းလာလို့တပည့်တော်နေရထိုင်ရတာတက်တာသွားတယ်ဘုရားတဲ့။အစတုန်းကများဆိုရင်တပည့်တော်အယက်မျက်နှာတွေလည်းမမှတ်မိဘူး။တကိုယ်တုန်းလည်းပဲလေးလံတောင့်တင်းပြီးတော့ဒါပေမဲ့လို့ဩမြတ်စွာဘုရားယဟန်တန်ဃာကိုနောက်ဆုံးဘာမှမမှားချမ်းပဲနဲ့တော့ပြိဋိဌိဗံဆံမှာမဟုတ်ပါဘူးအခုဘာမှလည်းပဲမမှားချမ်းရသေးတော့ပြိဋိဌိဗံတော့မဆံနိုင်သေးပါဘူးဆိုတဲ့အတွေးလေးနဲ့တပည့်တော်ကိုတပည့်တော်ဆောက်တည်နေရတယ်တဲ့အဲ့ဒီတော့မြတ်စွာဘုရားကစိတ္တအာနန္ဒာတန်ခါပိသက်ကငါးစီကဘာကိုနောက်ဆုံးနေနဲ့မျှော်လင့်နေတာလေတဲ့ငါပြောနေရရှိတာတွေကိုအကုန်လုံးပြောခဲ့ပြီးပြီတဲ့ငါမှဆက်ရလက်ဆုပ်နောက်ဆုံးချိန်ကျမှပြောမယ်ဆိုပြီးတော့တိမ့်ထားတာဘာမှမရှိဘူးတဲ့မြတ်စွာဘုရားကဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကခြေသားအနန္ဒာငါဘုရားအသက်ကြီးပြီတဲ့အသက်80နောက်ဆုံးအရွယ်ရောက်ပြီတဲ့ခန္ဓာကိုယ်ကလုံးဝမမာတော့အဲ့ဒါကိုလှဲဦကြီးကိုကျိုးနဲ့တုတ်ထားသလိုမျိုးတရားဒီဟူသောကျိုးနဲ့တရားဒီဟူသောအစွမ်းနဲ့ငါခန္ဓာကိုယ်ငါကျမ်းမာအောင်ကြိုးစားထားတယ်သင်ခြေသားတို့လည်းပဲကိုယ့်ကိုယ်ကိုယ်သာလည်းအားကိုးပြီးတော့တခြားဘသူကိုမှအားမကိုးဘဲနဲ့နော်တရားကိုယ်သာအာကိုပြီးတော့တခြားဘယ်ရာကိုမှအာမကိုပဲနဲ့နေရမယ်။တတိပဌံတရား၄ပါးကိုပွားများရမယ်။လောကမှာဘဝဆိုတာကိုကစတမျိုးအတိတ်ပဲပြောရရင်အခက်အခဲလို့ပြောလို့ရမယ်ထင်ပါလေ။နော်။အေးဘဝဆိုတာအခက်အခဲပါပဲတကယ်တမ်းကတော့ဘဝဆိုတာပြဿနာပါပဲ။ရှင်းရတာကြီးပါပဲ။အေးဘဝဆိုတဲ့အခက်အခဲကိုတရားဆိုတဲ့နီးလန်းတဲ့တန်လည်းတကယ်တမ်းဖြည့်ရှင်းလို့ရတယ်။ကျန်တဲ့အရာငွေကြီးလိုဘာလို့ ਨੇ ဖြည့်ရှင်းလို့ရတဲ့ပြဿနာဆိုတာနည်းနည်းလေးရယ်နော်အဲ့ဒီငွေကြီးဥစ္စာပစ္စည်းတွေဘာတွေ ਨੇ ဖြည့်ရှင်းလို့မရတဲ့ပြဿနာတွေပဲဘဝမှာတကယ်တမ်းကတော့များတယ်ဆိုလိုတာကတရားနဲ့ဖြည့်ရှင်းမှပြည်လည်မဲ့ပြဿနာတွေပဲတကယ်တမ်းကြတော့များတယ်အဲ့ဒါကိုနားလည်ပြီးတော့တရားမှမရှိရင်ဘာအရှင်မှမပြည့်နိုင်ဘူးလို့ဟုတ်ရဲ့လားเออအခုအရှင်ပြည်တယ်လို့ထင်ရင်လည်းပဲဒါမိုက်မိုက်မဲမဲတွေ့တွေ့ဝေဝေပြည်တယ်ထင်နေတာเนาะဟုတ်လားအေးတကယ်လို့ပြည်တယ်လို့ထင်လည်းပဲဟိုတကယ်မပြည်တော့တဲ့ကိစ္စနဲ့မတွေ့သေးလို့ပေါ့ဟုတ်ရဲ့လားအင်းထားပါတော့အဲ့တော့ဒီနေရာမှာဦးဇင်းတို့ပြောချင်တာကဒီသုတ်တန်၃ခုကိုကောက်ချက်ချလိုက်ရရင်တော့မြတ်စွာဘုရားအခုနောက်ဆုံးပြောတာကျမ်းမာရေးဖောက်ပြန်တာเนาะအေးတရားဓမ္မတို့ဦးဇင်းတို့တွေလည်းကျမ်းမာရေးဖောက်ပြန်တဲ့အခြေအနေကိုမကြုံရမဆုံရနိုင်မေဘူးလားဆုံရနိုင်တာပေါ့ဗျာကိုရှင်နဲ့အင်မတန်ရင်းနှီးတဲ့ဒကမာကြီးတယောက်ပြောတယ်။သူ့ရဲ့မျက်စိကိုသွားပြီးတော့စစ်လိုက်တော့ကင်းစားလို့ပြောတယ်တဲ့။အဲ့ဒီကင်းစားလို့လည်းပြောလိုက်ရောအိမ်ဘဝလည်းရောက်ရောတခါတည်းခွေပြီးတော့လဲသွားသတိကိုမရတော့ဘူး။ဟုတ်လား။အဲ့တော့ဒကာမတို့ဦးဇင်းတို့ရဲ့ခန္ဓာကိုယ်ဘဇုခန္ဓာကိုယ်ပဲဖြစ်ဖြစ်ဘာအာမခံချက်မှတကယ်တမ်းရှိတာမဟုတ်ဘူး။အချိန်မရွေးဖြစ်ချင်တယ်လို့ဖြစ်သွားနိုင်တယ်။အဲ့ဒါလို့ဖြစ်ချင်တယ်လို့ဖြစ်သွားတဲ့အခြေအနေမျိုးမှာကိုယ်တကယ်ရင်ဆိုင်နေတဲ့အစွမ်းရှိပြီလားဆိုတာစဉ်းစားဖို့မလိုဘူးလားလိုတယ်။ဒါကြောင့်မြတ်စွာဘုရားဒီနေရာမှာပြောသွားတာလေးတွေနော်ခွေးကြရခွာကြရရဲ့အခါခွာကြရတဲ့အခါမျိုးမှာထောက်ရတီးရအားကိုးရကိုကိုကိုစောက်တီးနိုင်တဲ့အခြေအနေရှိပြီလားဒါစိတ်ကူးရင်စကားတစ်လုံးမှမပါဘူးတော့တကယ်တွေးမဲ့ကိစ္စတွေကြီးပဲခန္ဓာကိုယ်ကြီးကအခိုင်းများလာလို့ယောဂဝေဒနာတွေနဲ့ဖောက်ပြန်ပြလာတဲ့အခါမျိုးမှာတကယ်လို့များဟေးတရားဖို့ခွဲရတော့မယ်လို့ဆိုတဲ့တတိပေးချက်မျိုးများဖြစ်နေမယ်ဆိုရင်တို့ဘလို့ယက်တည်မလဲငါကငါစောက်တည်နေအောင်ငါကြိုးစားနိုင်မှာမလားမမေးသင့်ဘူးလားမေးသင့်တယ်အဲ့ဒါလို့အခြေအနေမျိုးမှာ
တကယ်အချိန်နေကောင်းရင်လည်းဆိုရင်သတိပဋ္ဌာန်တရားဒီသာနေရင်အာကိုရပါဒါကြောင့်ဦးဇင်းတို့တရားရဲ့ပထမပိုင်းတော့အာကိုရမှသတိပဋ္ဌာန်လို့တောင်ပြောခြင်းလေဟုတ်လားအေးဒါကြောင့်ခုနကတုန်းကအကျိုးတရားခုနှစ်ပါးလည်းပြောခဲ့ပြီနော်ဘလို့စိုးရင်တရားအချိန်နေမျိုးနဲ့ပဲတွေ့တွေ့ဘလို့ငိုကြွေးစရာအချိန်နေမျိုးနဲ့ပဲတွေ့တွေ့စိုးရင်ချင်းငိုကြွေးချင်းကင်းရင်လည်းဆိုရင်သတိပဋ္ဌာန်တရားကိုဝါမျှရပဲစိုးရင်စရာငိုစရာကတော့တွေ့မှာပဲနော်ဆိုကြပါစို့အရိယာသူတော်စင်ကြီးတွေလည်းပဲစိုးရင်စရာငိုစရာတွေ့တာပဲတက္ကသမတို့ဦးဇင်းတို့လည်းပဲစိုးရင်စရာငိုစရာတွေတွေ့တာပဲဒါပေမဲ့သူတို့ကမစိုးရင်ဘူးမငိုဘူးခင်ဗျားတို့ကျုပ်တို့ကစိုးရင်ရမယ်ငိုရမယ်တွေ့တာချင်းကတော့အတူတူပဲလူရဲ့အစွမ်းတတ္တိကကွာသွားတာဟုတ်ရဲ့လားအေးအဲ့ဒါကိုစဉ်းစားပြီးတော့တို့လည်းပဲတေချာပေါက်တွေ့မဲ့ဒီအခြေအနေမျိုးမှာအဆင်ပြေအောင်ကြိုးစားထားတဲ့နယ်ဆိုတဲ့စိတ်နဲ့အာကိုရာရှာတဲ့အနေနဲ့သတိပဋ္ဌာန်တရားကိုပွားများခြင်းစိတ်ကိုနှိုးဆွမ်းပေးရမယ်။ဟုတ်ရဲ့လား။အေး။နောက်ပြီးတော့ဦးဇင်းတို့ဘေးကင်းရာမှန်တတိပဋ္ဌာန်။နော်။ဒကာဓမ္မတို့ဦးဇင်းတို့ဒီစိတ်ပိုင်းဆိုင်ရာလို့အဓိကပြောကြပါစို့။ရုပ်ပိုင်းဆိုင်ရာမှာလည်းပဲဘေးတင်နိုင်တာပါပဲ။စိတ်ပိုင်းဆိုင်ရာကတော့အချိန်တိုင်းအချိန်တိုင်းကိုအန္တရာယ်ရှိနိုင်တယ်။နော်။ဒါကြောင့်မြတ်စွာဘုရားကကိုယ်ကိုယ်ကိုကာကွယ်ရမယ်စောင့်ရှောက်ရမယ်။တဆင့်တက်ပြီးတော့တပါးသောသူတွေကိုလည်းကာကွယ်ရမယ်ဆောင်းရှောက်ရမယ်ဒီအိဘယ်မျိုးမြတ်စွာဘုရားအများကြီးဟောတယ်နော်ကိုကိုကိုဘာလုပ်ရမလဲကာကွယ်ရမယ်ဆောင်းရှောက်ရမယ်ကိုကိုကိုကာကွယ်ရမယ်ဆောင်းရှောက်ရမယ်ဆိုတဲ့ကိုကကိုကိုကိုကမလုံခြုံဘူးအချိန်မရွေးရန်သူတွေကဝင်ပြီးတော့နှိပ်စက်နိုင်တယ်လို့ပြောနေတာလည်းမတူဘူးလားတူပါတယ်ဗျာတူတယ်အဲ့ဒါလို့ကိုကိုကိုကာကွယ်ခြင်းနဲ့ဆောင်းရှောက်ခြင်းနဲ့တဆင့်တက်ပြီးတော့စိတ်တရဲ့အည်သွေးကိုမြင့်ပြီးတော့တပါသောသူတွေကိုကာကွယ်ခြင်းနဲ့ဆောင်းလျှောက်ခြင်းနဲ့အဲ့ဒါလို့ဆိုရင်မလုပ်ရမလဲဆိုတာကိုမြတ်စွာဘုရားအဖြေထုတ်ထားတယ်ချက်သားတို့တဲ့ရှင်းတုံးကဖြစ်ခဲ့ဘူးတာလေးကိုဥပမာပုံလေးပေးပြီးတော့ငါပြောပြမယ်ဆိုပြီးတော့ဦးဇင်းတို့တေရကတုတ်တန်ဆိုပြီးဟောထားတာရှိတယ်ရှင်းတုံးကလည်းဖြစ်ခဲ့ဘူးတယ်သုံးပါတိုင်းတေရကဆိုတဲ့ဏိကုံးမှာဆရာတစ်ပည့်နှစ်ယောက်အင်မတန်မြင့်တဲ့ဝါထိုင်ဝါတိုင်ထိတ်ကိုတက်ပြီးတော့ဆဲရရဲ့ပခုံးပေါ်မှာတပည့်ကရက်ပြီးတော့ဂျွန်းနေပါတယ်ပြစ်ပြီးတော့ဂျွန်းပါဆက်ကသဘောမျိုးပေါ့နော်ပေးသက်ကိုပြပြီးတော့အသက်မိုးဝမ်းကြောင်းပြုတ်တဲ့ဆရာတပည့်နှစ်ယောက်ရှိတယ်တဲ့တနေ့ကျတော့ဆရာကတပည့်ကိုပြောတယ်ငါတပည့်မင်းဝါတိုင်ကိုတက်ပြီးတော့ငါရဲ့ပခုံးပေါ်ကိုတက်ကွာပခုံးပေါ်ရောက်ပြီးဆိုတော့တူးတူးလေးပြောတယ်ဆရာကအောက်ကပေးသက်ကအလုံးဝိုင်းကြည့်နေကြတယ်ငါတပည့်တဲ့မင်းကလည်းငါ့ကိုဆောင်းလျှောက်ပါငါကလည်းမင်းကိုဆောင်းလျှောက်မယ်အဲ့ဒါလို့မင်းနဲ့ငါနဲ့တယောက်ကိုတယောက်အပြန်အလှန်ဆောင်းလျှောက်အပြန်အလှန်ကြည့်ပြီးတော့ဒီပြပွဲကိုအောင်မြင်အောင်ပြမယ်ဒါဆိုရင်တို့နှစ်ယောက်ဝလုံးပေါ်ကလည်းအောင်မြင်မြင်ဆင်းနိုင်မယ်လက်လာဘကိုလည်းတို့နှစ်ယောက်ရှားကြလိမ့်မယ်အဲ့ဒါလို့ပြောတော့တပည့်ကအဲ့ဒီသဘောကိုသဘောမတူဘူးဆရာတဲ့ကျွန်တော်ကတော့အဲ့ဒါလို့မယုံကြည်ဘူးတဲ့ဆရာကကျွန်တော်ကိုဆောင်းလျှောက်ဆရာမလို့ဘူးကျွန်တော်ကလည်းဆရာကိုဆောင်းလျှောက်ဆရာမလို့ဘူးတကယ်စင်စစ်တော့ဆရာကလည်းဆရာကိုဆရာပဲဆောင်းလျှောက်ကျွန်တော်ကလည်းကျွန်တော်ကိုကျွန်တော်ပဲဆောင်းလျှောက်ပဲအဲ့ဒါလို့နီးနဲ့ကိုကိုကိုတာဝန်ယူပြီးတော့ကိုကိုကိုဆောင်းလျှောက်ပြီးတော့ဒီပြပွဲကြီးကိုအောင်မြင်အောင်ပြန်သားကြမယ်ပြီးရင်လက်လာဘကိုလည်းရကြမယ်လို့တပည့်ကအဲ့ဒါလို့ပြောတယ်မေတ္တာမေရကထာလိကာတဲ့တပည့်ရဲ့နာမည်ကအဲ့ဒီမှာမြတ်စွာဘုရားကယဟန်တော်တွေကိုရှင်းသားလို့တဲ့တပည့်ရဲ့စကားသည်ဆရာစကားတဲ့အများကြီးအတိပဲရှိတယ်ဆရာသကအတိပဲမရှိဘူးတဲ့နော်တကယ်စင်စစ်သူကလည်းသူ့ကိုသူဆောင်းလျှောက်ကိုကလည်းကိုကိုကိုဆောင်းလျှောက်ကိုကသူ့ကိုဆောင်းလျှောက်လို့မရတယ်လို့သူကလည်းကိုကိုကိုဆောင်းလျှောက်လို့မရဘူးတကယ်တမ်းကတော့လေဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကချက်သားတို့တဲ့ကိုကိုကိုဆောင်းလျှောက်အံ့ဆိုပြီးတော့တတိပဋ္ဌာန်တရားကိုပွားများရမယ်တဲ့ဟောတပါးသောသူတွေကိုစောင့်ရှောက်အံ့ဆိုပြီးတော့လည်းပဲတတိပဋ္ဌာန်တရားကိုပွားများရမယ်တဲ့အဒါနံဘိခဝေရခိတာမိတိတတိပဋ္ဌာနံတေဝိတ္တဘာနံဘိခဝေယံသောမြတ်အိုချစ်သားတို့အဒါနံမိမိကိုယ်ကိုရခိတာမိတိစောင့်ရှောက်အံ့ဟု၍တတိပဋ္ဌာနံတတိပဋ္ဌာန်တရားကိုတေဝိတ္တဘာနံမိဝဲတိုက်ကုန်၏ငါကိုယ်ငါစောင့်ရှောက်မယ်ငါကိုယ်ငါလုံခြုံအောင်လုပ်မယ်ငါကိုယ်ငါကာကွယ်မယ်ဆိုတဲ့စိတ်နဲ့တတိပဋ္ဌာန်တရား၄ပါးကိုမိဝဲရမယ်တဲ့ဟုတ်လားပါပါဘုရားပရရခိတမိတိ
ตฏิปัฏฐานังเทวิตัพพานังปะรันตะวาโสตุโรโกระขิตามิติสောက်ๆอะหูฤตฏิปัฏฐานังตฏิปัฏฐานเตียะโรโกเทวิตัพพานังมีเวให้ได้กุอีตุระวังโกสောက်ๆอั้นสุบิรเลยเวตฏิปัฏฐานเตียะโกมีเวยะเมติเนียมาโกโกโกสောက်ๆอั้นสุบิรตฏิปัฏฐานเตียะโกมีเวยะเมสุรากะรอน้าเลยบาเลยตฏิปัฏฐานเตียะนี้เนี่ยนิเมสุโลศีเนี่ยสิ่งในโลกะ โลภะโทสะโมหะมวยเมเนเอจังปิรสิ่งในโลกะเบิกินปิรลงจุงปิรณีเลยสุดาตริปิฏฐานเตียะโกปวามะบูเดหลู่ไดติไหนเลยหุล่ะสุโลดังะตริปิฏฐานเตียะปวามะปิรดิตริปิฏฐานอายุเนเวณีเมสุโลศีเอตโลณีณีเดอไคมาโกยเยสิทธิ์ติลงจุงมุไม่ရှိหุล่ะရှိတယ်ตริปิฏฐานกากวยสร้างชอกทาละโกหุล่ะเอรากะน้าเลยไหนเลย သူတော်ဘာကိုစောင်းရှောက်အံ့ဆိုပြီးတော့တတိပဋ္ဌာန်တရားကိုပွားများရမယ်ဆိုတာကိုကြတော့အတိဘယ်ကနည်းနည်းလေးရှင်းပြမှာလင်းလိမ့်မယ်ဟုတ်လားအဲ့တော့ကိုယ်တိုင်တတိပဋ္ဌာန်တရားကိုပွားများခြင်းဒီပင်လေသူများကိုစောင်းရှောက်ပြီးတာဖြစ်တယ်လို့ဆိုလို့တာသူကြပါစို့တစုံတယောက်သောပုဂ္ဂိုလ်ကတတိပဋ္ဌာန်တရားကိုပွားများနေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဒီဟုသောအကြောင်းကြောင့်ဘေးကလူတွေမှာဘာအက
ဘုရှင်တို့ကျမ်းစာနေတွေကဖွင့်ပြတာကတော့အဲ့ဒီနေရာလေးမှာဘလို့ဖွင့်ထားလဲဆိုတော့တတိပဌံတရား၄ပါးကိုပွားများလို့တကယ်လို့မြတ်အရဟတမအရဟတဖူကိုရလို့အတောကင်းကယဟန္တာဖြစ်ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီယဟန္တာအရှင်မြတ်ကိုဖူးမြင်ရတဲ့ပြည့်စုံလုံကျွေးရတဲ့လှူရတန်းရတဲ့ပုံကိုယ်တွေမှာအများကြီးသောအကျိုးစီးပွားတွေနဲ့ကြီးပွားသွားတဲ့အတွက်ကြောင့်မိမိကိုယ်ကိုတတိပဌံတရားပွားများနေခြင်းဒီပင်လည်းတပါးသောသူတွေဒီဟူသောလောကကိုစောင့်ရှောက်ပြီးသားဖြစ်တယ်လို့အဲ့ဒါလိုပြောတာတဲ့သဘောပေါက်လားမှန်ပါပါအဲ့ဒါဦးဇင်းတို့ကတော့အပေါ်ယံလေးတာမန်နားလေနှံ့ယုံလေးပြောကြည့်ခြင်းလေသူကြပါစို့လူတယောက်ကိုယ့်ကိုအေးအေးချမ်းချမ်းနေလိုက်ခြင်းသည်ပဝန်းကျင်ကိုစောင့်ရှောက်ပြီးသားဖြစ်တယ်ဗျမှန်ပါပါနော်အခုဆိုကြပါစို့လူတွေဘာကိုကြောက်နေရတာတော့ဆိုရင်လူအချင်းချင်းကြောက်နေရတာသိကြလားတိကြတယ်တော့လူအချင်းချင်းကဖြစ်တဲ့ဘေးကိုပဲတယောက်ကိုတယောက်ကြောက်နေရတာဟုတ်ရဲ့လားလူဆိုတဲ့နေရာမှာလည်းပဲလူမိုက်ပေါ့နော်ဒါကြောင့်မြတ်စွာဘုရားကလောကမှာဘေးဟူသမျှသည်လူမိုက်တို့ကြောင့်သာကြီးဖြစ်ကြကုန်၏တဲ့ဟုတ်လားပညာရှိတို့ကြောင့်ဖြစ်ပေါ်ရထုံးစံမရှိလေကုန်တဲ့ဒုက္ခမှန်သမျှလူမိုက်တွေစီကကြီးလာတာဟုတ်လားအဲ့တော့ငါမိုက်တာဘာဖြစ်လဲလို့ပြောတယ်ငါမိုက်တာဒီလောကကြီးကိုဒုက္ခပေးနေတာအဲ့ဒီစကားကိုပြောင်းမြန်လာလိုက်ငါဟာငါလိမ်မာရင်လောကကြီးကိုဒုက္ခပေးနေတာလောကကြီးနဲ့ကိုယ်နဲ့ဒီတိုက်ရိုက်ဆက်ဆက်မှုမရှိဘူးလားရှိတယ်ဒါကြောင့်ကိုကောင်းအောင်နေခြင်းဒီလောကကြီးကိုဆောင်းလျှောက်ပေးတာဖြစ်တယ်အဲ့တော့တာမန်ကလေးနားလေကြည်စမ်းပါလူတိုင်းငါးပါးတီလာလောက်လုံမယ်ဆိုရင်လောကကြီးဘယ်လိုနေမလို့နော်အလုတ်ပိုတွေတော်တော်ကြီးကိုရှင်းသွားမယ်ကိုအဲ့ဒီကိစ္စမရှိတာနဲ့ကိုအလုတ်ပိုတွေအဲ့ဒါတွေနဲ့ရှုပ်နေတာပဲဟုတ်ရဲ့လားအေးအဲ့တော့ဒါငါးပါးသီလပဲရှိသေးတယ်နော်တကယ်လို့တတိပဌံအကျင့်ကလေးနဲ့အေးအေးချမ်းချမ်းနေနိုင်မယ်ဆိုတော့အတိုင်းထက်လွန်ပေါ့ဟုတ်ရဲ့လားအေးဒါကြောင့်ကိုအေးချမ်းအောင်နေခြင်းဒီပဲနဲ့သူများကိုဆောင်းလျှောက်ပေးတာဖြစ်တယ်နော်တယောက်နဲ့တယောက်အားလုံးဆိုတာဆက်ဆက်နေတာဘုရင်ပေးတဲ့ပေါင်းသူတော်ကောင်းတို့ကိုပြောဘူးသလားမသိပါဘူးဗျာဒါပေမဲ့ပြောချင်သေးကပေါ်လာတော့ပြောလိုက်အောင်ပဲတခါတော့ငါတဲ့လူ၃ယောက်ကလှေတစ်စင်းနဲ့ရေချောင်းခကြီးသွားကြတာတဲ့တော်တော့လေဝမ်းပိုက်ခလေကောင်မှာထိုင်တဲ့လူကရေလေကောင်လေးရောက်ပြီဆိုတော့သူ့လွယ်အိတ်ထောင်လေးတွေကလွန်ဘူးကိုထုတ်ပြီးတော့လေဝမ်းပိုက်ကိုဖောက်တယ်တဲ့ဖောက်တော့နောက်ကလူကမြင်တယ်မြင်တော့ဟာမဖြစ်တယ်လဲဆိုရှေ့ကလူကလည်းလှည့်ကြည့်တယ်ဟာငါလူဘာလုပ်တာတုံးပေါ့မင်းဘာတွေလုပ်နေတာတုံးပေါ့အဲ့တော့အလေကဝမ်းပိုက်ဖောက်နေတဲ့လူကဘာပြန်ပြောလဲဆိုတော့ငါနေရငါဖောက်တာမင်းတို့နဲ့ဘာဆိုင်လဲလို့ပြောတယ်တဲ့ဟုတ်လားအဲ့ဒီတော့ဒကာဓမ္မတို့ဦးရှင်တို့လူသားတွေဆိုတာတလှေတည်းစီးပြီးတော့တခီတည်းသွားနေတာအဲ့ဒီပုံကလေးနဲ့ဆက်ဟပ်ပြီးတော့ကြည့်ရတယ်ကိုကောင်းအောင်လုံခြုံအောင်အပြစ်ကင်းအောင်နေခြင်းသည်လောကကြီးကိုဆောင်းလျှောက်ပေးတာဖြစ်တယ်အကောင်းဆုံးဆောင်းလျှောက်နေလို့တောင်ပြောလို့ရတယ်ဟုတ်ရဲ့လားအေးအဲ့ဒီမှာမြတ်စွာဘုရားကကိုဆောင်းလျှောက်အပ်ဆိုပြီးတော့တတိပဌံတရားကိုမှီဝဲရမယ်တပါးသောသူကိုဆောင်းလျှောက်အပ်ဆိုပြီးတော့လောကကြီးကိုအကောင်းဆုံးအကျိုးကျေးဇူးနော်အဲ့ဒီမှာဆက်ပြီးတော့မှတ်သားစရာလေးဘာပြောလဲဆိုအဒါနံဘိကဝေရကံတောပရာရကတိဘိကဝေယံတို့အဒါနံမိမိကိုယ်ကို
ရခန္တောစောင်းလျှောက်သည်ရှိသောပဒံတပါသောသူကိုရခတိစောင်းလျှောက်သည်မြည်ဟုတ်ကိုကိုကိုစောင်းလျှောက်ရင်သူများကိုစောင်းလျှောက်ကြစောင်းလျှောက်တဲ့ပြောလို့ရတယ်နော်ပဒံရခန္တောအတ္တနံရခတိပဒံတပါသောသူကိုရခန္တောစောင်းလျှောက်သည်ရှိသောအတ္တနံမိမိကိုကိုရခတိစောင်းလျှောက်သည်မြည်သူများကိုစောင်းလျှောက်ရင်ကိုကိုကိုစောင်းလျှောက်ရရှိတယ်အပြန်အလှန်နေလားနေတာနော်ကိုကိုကိုစောင်းလျှောက်ရင်သူများကိုစောင်းလျှောက်ပြီးရှိတယ်သူများက
ကိုယ်ကိုယ်ကိုစောင့်ရှောက်ရင်သူများကိုစောင့်ရှောက်တယ်ဆိုတာတတိပဋ္ဌာန်တရား၄ပါးကိုပွားများတာတဲ့စောစောကပြောခဲ့ပြီးပြီ။အကျင့်ပညာစွာပွားများတာ။သူများကိုစောင့်ရှောက်ရင်ကိုယ်ကိုယ်ကိုစောင့်ရှောက်ပြီးသားဖြစ်တယ်ဆိုတာကြတော့မေတ္တာတရား၊ဒုနာတရား၊မုရိဒာတရား၊ပြမစုတရားပေါ့နော်။အလုံးသောတတ္တဝါတွေဘေးရန်ကင်းကြပါစေ။နှလုံးစိတ်ဝိုင်းအေးချမ်းကြပါစေ။ကျမ်းမာရေးကောင်းကြပါစေလို့။အလုံး
မေတ္တာပေါ့နော်အဲ့ဒါလို့သူများကိုမေတ္တာထားလိုက်ရင်သူများကိုစောင့်ရှောက်တာအဲ့ဒါလို့စောင့်ရှောက်လိုက်တာနဲ့အဲ့ဒီမေတ္တာဒီကိုယ့်ကိုပါတခါတည်းစောင့်ရှောက်ပြီးသားဖြစ်သွားတယ်အဲ့တော့မေတ္တာပွားခြင်းဒီတပါသူကိုစောင့်ရှောက်ခြင်းကနေကိုယ့်ကိုယ်ကိုစောင့်ရှောက်လိုက်တာနော်အေးဒါကြောင့်ဒီအပြန်အလှန်သဘောလေးတွေကိုနားလည်ဖို့လိုတယ်နော်အေးဒီနေရာမှာဦးဇင်းတို့ဦးစားပေးပြီးတော့ပြောချင်တာကတတိပဌံတရားဒီကိုယ်ကိုကိုလည်းဆောင်းလျှောက်တယ်လောကကြီးကိုလည်းဆောင်းလျှောက်တယ်ကိုအကျိုးစီးပွားကိုလည်းဆောင်ရွက်တယ်တပါးသောသူရဲ့အကျိုးစီးပွားကိုမမြင်ရတဲ့နည်းနဲ့ဆောင်ရွက်တယ်ဒါဉာဏ်ကြီးမှဒီစကားကိုရှင်းရှင်းလင်းလင်းလက်ခံနိုင်လိမ့်မယ်နော်အေးပိဋကတ်တို့လည်းဉာဏ်ရှိပါတယ်စဉ်းစားကြည့်ရင်သိနိုင်ပါတယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားဒီတုတ်တန်လေးဥစဉ်တော်တော်သဘောကျတယ်အဲ့တော့အလုံးသောတတ္တဝါတူတူကိုကိုအလုံးဘေးမသင့်ရအောင်တတိပဌံတရားစီအကောင်းဆုံးအဆောင်လျှောက်ပေးလို့နားလည်ပြီးတော့ဘေးကင်းရာဘေးကင်းကြောင့်တရားစီတတိပဌံတရားသာဖြစ်တယ်လို့နားလည်ဖို့မလိုဘူးလားလို့အဲ့ဒီနားလည်မှုကိုအထောက်အကူပြုစီဖို့နောက်ထပ်သုတ်တန်နှစ်ခုလောက်ပြောအောင်မယ်เนาะတူတူလေးတွေထူထူလေးတွေဟုတ်လားအေးအဲ့ဒီမှာပထမပြောချင်တာကတော့ပေးသပေါင်းသူတော်ကောင်းတို့အားလုံးကြားဖို့ပြီးသားပါပဲကြားဖို့ပြီးသားဆိုရင်သိရှိရှိဝေးဝေးပြောလို့မကောင်းဘူးဟုတ်လားအေးအဲ့ဒါပါလဲဆိုတော့တတိပဌံတရားသည်ဘေးကင်းရာနေမြေဆိုတာကိုထင်ရှားအောင်မြတ်စွာဘုရားပြောတာချက်သားတို့တဲ့ရှိကဖြစ်ခဲ့ဘူးတာကိုပြောပြမယ်ဆိုပြီးတော့ဦးဇင်းတို့တကုဏ္ဏကိသုတ်တံနဲ့အဲ့ဒီမှာဟောတယ်ချက်သားတို့တဲ့ရှိလုံးကဖြစ်ခဲ့တယ်သိမ့်ငှက်တကောင်ကဘေးလုံးငှက်တကောင်ကိုအရှင်လေးတုတ်ချီလာအဲ့ဒါလိုတုတ်ချီလာတော့သိငဲ့ရဲ့ခြေသေးချာမှာဘီလုံးငှက်ကလေးကအရှင်ကလေးဒီတိုင်းပါလာတာပါလာတော့ဘီလုံးငှက်ကငိုတယ်တဲ့ငိုကြွေးမြည်တမ်းနေတဲ့ပါပြောလဲဆိုတော့ငါတဲ့ငါသာလင်ဘုံကန်နေတာငါသာလင်ကြက်တရေမဲ့တာတကယ်ဆိုလို့ရှိရင်ငါဟာငါနေရာမှာငါနေလို့ရှိရင်ဒီသိငဲ့ဟာငါ့ကိုဘယ်လိုမှအနိုင်ကျင့်မနှိပ်စက်နိုင်ဘူးရှစ်ထိုးခြင်းသာလင်ဖြစ်လျာဤတဲ့ဟောငါအဖေနေရာမှာငါနေမယ်ဆိုလို့ရှိရင်ငါအဖရဲ့နေရာမှာငါနေမယ်ဆိုလို့ရှိရင်သိင္ကဟာငါ့ကိုမနှိမ့်ဆက်နိုင်ဘူးရှစ်ထိုးခြင်းသာလည်းဖြစ်လျာဤအဲ့ဒီလိုပြောတာအဲ့ဒီပြောတာကိုသိင္ကကဘယ်လိုမှမခံနိုင်ဘူးအဲ့တော့သူကလှဲ့မိတယ်မင်းရဲ့အဖရဲ့နေရာဆိုတာဘယ်နေရာတုန်းဟိုးထွန်ခဲကြတွေထေခဲကြတွေဟာအဲ့ဒါငါရဲ့အဖရဲ့အပိုင်စားနေမြေပဲအဲ့ဒါငါနေရာပဲအေးအဲ့ဒါလို့ဆိုရင်မင်းကငါပြန်လှုပ်မယ်မင်းငါလက်ကဘယ်လိုမှမလွတ်နိုင်စေမလွတ်စေရအဲ့ဒါနဲ့သင်္ကေကမခံကျင်တဲ့စိတ်နဲ့သူ့ရဲ့အားဆွမ်းကိုယုံကြည်ပြီးတော့အဲ့ဒီဘီလုံးငှက်ကိုထဲခဲ့ကြတယ်လွှတ်လိုက်တယ်ထဲခဲ့ကြတယ်လွှတ်ပြီးတော့သူကပြန်သွားတာပေါ့ကောင်းငင်ကိုပြန်သွားတာတုတ်မယ်ပေါ့အဲ့ဒီမှာဘီလုံးငှက်ကထဲခဲ့တုံးပေါ့ကိုတက်ရက်လိုက်သေးတယ်ရက်လိုက်ပြီးတော့အိုးသင်္ငှက်လာလို့ကောင်းကောင်းကိုစိန်ခေါ်တာသူကသိလားအဲ့လိုစိန်ခေါ်လေးဟိုအကောင်ကစိတ်တူလေးပဲအဲ့ဒါနဲ့အတောင်မှနှစ်ခုကိုရှက်ပြီးတော့တကက်ကိုအချိန်နဲ့ထိုးပြီးတော့တုတ်တာအင်မတန်နီးကပ်လာတဲ့အချင်းရောက်မှလှစ်ကနေတခါတည်းအောက်ကထဲခဲပါကြတဲ့ကိုဝင်ပြေးတာဟုတ်ကောင်ကသူ့နေရာသူဘလို့သွားရမယ်ဆိုတာသူအားလုံးသိတယ်ဟုတ်လားအဲ့ဒါနဲ့ထဲခဲချက်ထဲခဲချက်ကြားတဲ့လေရောက်သွားရောတိမ့်ငက်ကအဲ့ဒီထဲခဲနဲ့သူ့ရင်ပန်းနဲ့တိုက်မိပြီးတော့ကြီးစွာသောဒုက္ခကိုဒီတိမ့်ငက်ကြုံရတယ်အဲ့ဒီမှာမြတ်စွာဘုရားကရှင်သာတို့ဒါရှိတုန်းကတကယ်ဖြစ်ပျက်ခဲ့ဘူးလေမြတ်စွာဘုရားဥပ္ပိနိဗ္ဗာန်တို့တိအဘိညာနဲ့ကြည်ပြီးတော့ဟောတာပေါ့ဗျာနော်အင်းရှင်သာတို့
ကိုနေရာသူ့နေရာဆိုတာတတ္တဝါတဥတယောက်အတွက်ချမ်းသာခြင်းဆင်းရဲခြင်းမှာအင်မတန်ပြဌာန်းတယ်ဟုတ်ရဲ့လားနေရာဆိုတာအင်မတန်ရည်ကြီးတယ်နော်အေးအဲ့ဒီမှာမြတ်စွာဘုရားကအဘာဖရာဤအပိုင်စားအမွေအနှစ်ကိုပိုင်နေမြေဖြစ်တော်တဲ့ဒီလိုလေးပြောတာဗျာတကယ်ပိဋကဝိတ္တေနော်အဘာဖရာဤအပိုင်စားအမွေအနှစ်ကိုပိုင်နေမြေဖြစ်တော်တဲ့အဲ့ဒီနေမြေကိုပိုင်နေမြေမှာကိုနေရာလေးမှာနေရမယ် ကိုနေရာမှာမနေရင်ဒုက္ခရောက်မယ်အဲ့တော့ကိုနေရာဆိုတာဘာပြောတာလဲဆိုတော့တတိပဋ္ဌာန်တရား၄ပါးကိုပြောတာတဲ့ကိုနေရာဆိုတာရှိရင်သူတစ်ပါးနေရာဆိုတာလည်းရှိမှာပေါ့နော်အေးအဲ့ဒီမှာလည်းပဲဟောပါတယ်သူတစ်ပါးနေရာဆိုတာဘာပြောတာလဲဆိုတော့လူကျင်နှစ်သက်မမောပွေရာအစင်မျိုးစုံနော်မမောပွေရာအတန်မျိုးစုံအနတ်မျိုးစုံအရသာမျိုးစုံအတွေ့အထိမျိုးစုံဒီအဲ့ဒါတစ်ပါးသောသူရဲ့နေရာပဲ တဘာသောသူတွေရဲ့နေရာကတော့ဝိုင်းနေတာပဲเนาะဒါပေမဲ့ဥစဉ်ကစဉ်းစားကြည့်တယ်ဒါတွေကလွတ်ဖို့ဆိုတာလေမလွယ်ပါဘူးဘလို့လွတ်လွတ်လွတ်ရမှာလို့ဒီအာယုန်တွေဆိုတာကတွေ့နေတာသို့တော့အဲ့ဒီအာယုန်တွေနဲ့တွေ့တဲ့အခါမှာကိုကတကယ်လို့တတိထားပြီးတော့အမှန်တိုင်းသိအောင်စူးစမ်းနိုင်ရင်အဲ့ဒါဒီပဲနဲ့တတိပဋ္ဌာန်ရဲ့အာယုန်မဖြစ်ဘူးလားဖြစ်ပါဘူးဖြစ်တယ်ဟုတ်လားမြင်တာကိုမြင
ဒီအတန်တည်းရဲ့သဘောဒီရုပ်တို့ရဲ့သဘောကိုတိအောင်ကြိုးစားမယ်ဆိုရင်အဲ့ဒီကိုကိုနှိပ်စက်မဲ့အာယုန်ဒီပင်လဲကိုကိုအတိညာပေးတဲ့အရာဖြစ်သွားဘူးလားဖြစ်သွားတယ်တကယ်လို့တတိလက်လွတ်ပြီးတော့ဘာဝနာကင်းပြီးတော့နေမယ်ဆိုရင်တော့အဲ့ဒီအာယုန်တွေကကိုကိုလောဘဒေါသမောဟဖြစ်စေပြီးတော့နှိပ်စက်မှာပေါ့ဗျဟုတ်လားအေးကျန်ကနေတဲ့ကတော့အဲ့ဒီအာယုန်တွေကိုပဲဟိုအပြင်အာယတနာ 6 ပါးလို့ပြောပြီးတော့ရွာကိုဖြစ်တဲ့ဓမြကြီးဟုတ်လားရွာတွေကိုမီးရှို့တဲ့အင်မတန်ဆိုးတဲ့ဓမြကြီးလို့အဲ့ဒါလို့ခေါ်ထားတာလည်းရှိတယ်အဲ့တော့ဆိုလိုတာကဒီအာယုန်တွေဟာကိုကတတိမထားဘူးဆိုရင်တော့ ကိုကိုမီးရှို့မယ်အကြီးကျယ်ဆုံးသောရှင်သူတွေပေါ့ဟုတ်လားကိုကတကယ်လို့သူ့ကိုတတိထားပြီးတော့ပညာဦးရှိပြီးတော့သိအောင်မြင်အောင်ကြိုးစားမယ်သူ့ရဲ့အမှန်တဘာဝကိုနားလည်အောင်ကြိုးစားမယ်ဆိုရင်တော့အဲ့ဒီအာယုန်တွေကိုပဲအကြောင်းပြုပြီးတော့ဉာဏ်ပညာတွေမကြီးကျယ်ပြီဘူးလားကြီးကျယ်နိုင်တယ်အဲ့ဒါလေးလေးပဲဒါတွေးမိတာလေးပြောပါတယ်ဟုတ်ရဲ့လားအဲ့တော့ဒီနေရာမှာဦးဇင်းတို့ပြောချင်တာကကိုန
တတိပဌံတရား၄ပါးတတိပဌံဂုံကြီးဆိုတဲ့အတိုင်းတတိပဌံတရားရဲ့အပေါ်မှာယုံကြည်မှုတတ္တတရားအားကိုးတဲ့စိတ်တွေများပြားလာအောင်ရည်ရွယ်ပြီးတော့ပြောနေရနော်ဒီမှာကြီးများအေးအဲ့ဒါကဦးဇင်းတို့တကုဏ္ဏကိယသုတ်တံရဲ့အတူချုပ်ပေါ့တကယ်မှာအတူချုပ်ကလေးပြောတာနော်အေးဒါကိုချက်တွင်ပြီးတော့ပေသက်ပေါင်းသူတော်ကောင်းတို့ကစဉ်းစားကြပေါ့ဒီသိငှက်နဲ့ပြီးလုံးငှက်အကြောင်းပေါ့နောက်ထပ်ဦးဇင်းတို့ဘေးကင်းရနေမည်ဆိုတာနဲ့ပတ်သက်ပြီးတော့ပဲဒီသုတ်တန်လေးကတော့နည်းနည်းလူသိနည်းမယ်လို့ထင်တယ်ဒါပေမဲ့ဘ ഹു သုတ္တများတဲ့ပုဂ္ဂိုလ်တွေကတော့ကြားဘူးကြမှာပါမကတ္တသုတ်တန်တဲ့နော်အဲ့ဒီမှာမြတ်စွာဘုရားဘာဟောလဲဆိုတော့ချက်သားတို့တဲ့ဟိမွန္တာတော်မှာလူတွေလည်းမသွားလာနိုင်တဲ့မြောက်တွေလည်းမသွားလာနိုင်လောက်အောင်ခက်ခဲကြမ်းတမ်းတဲ့နေရာတွေရှိတယ်တဲ့တော်ကြီးအသိနဲ့လို့ကြောက်တီကဘာတွေနဲ့မြောက်တွေလည်းမကျဆားနိုင်ဘူးလူတွေလည်းမကျဆားနိုင်ဘူးနောက်ပြီးတော့မြောက်တွေသာလင်ကျဆားနိုင်ပြီးတော့လူတွေမကျဆားနိုင်တဲ့နေရာလည်းရှိသေးတယ်ဟုတ်တာပေါ့မြောက်ကတော်ထဲမှာလူတွေစွန်းနေပြီအဲ့တော့မြောက်တွေသာလင်ကျဆားနိုင်ပြီးတော့လူတွေမကျဆားနိုင်တဲ့နေရာရှိတယ်နောက်ပြီးတော့မြောက်တွေလည်းကျဆားနိုင်တယ်လူတွေလည်းကျဆားနိုင်တယ်ဆိုတဲ့နေရာလည်းရှိသေးတယ်နေရာဘယ်နှမျိုးလဲသုံးမျိုးမြောက်ရောလူရောမကျဆားနိုင်တဲ့နေရာမြောက်သားရင်ကျဆားပြီးတော့လူတွေမကျမြောက်ရောလူရောကျဆားနိုင်တဲ့နေရာအဲ့ဒီမှာလူတွေကမြောက်တွေကလည်းတခါတည်းလူတွေရောကျဆားနိုင်တဲ့နေရာတွေကိုရောက်လာသေးတာကိုရောက်လာသေးတော့လူတွေကဘာတုံးဆိုတော့မြောက်နှေးစည်းဆိုတာကိုထောင်ထားတယ်တဲ့မြောက်နှေးစည်းတဲ့ထိလိုက်ရင်ခွာလို့မရအောင်ကတ်တဲ့ကော်တစ်မျိုးလို့နားလည်ကြဖို့ပေါ့လားလူငယ်တွေတော့မြောက်နှေးစည်းတဲ့အဲ့ဒီမြောက်နှေးစည်းကိုထောင်ထားတော့တကယ်လို့မြောက်တွေကအော်မြောက်ဒေသကျက်စားနိုင်တဲ့ကျက်စားနိုင်ပြီးတော့လူတွေမကျက်စားနိုင်တဲ့နေရာမှာနေမယ်ဆိုရင်တော့ဘေးကင်းတာပေါ့ဗျာဒါပေမဲ့သူတို့ကတခါလေကျတော့လူရောမြောက်ရောကျက်စားနိုင်တဲ့နေရာကိုရောက်လာအောင်မှာကိုရောက်လာတော့ဒီမြောက်နှဲစည်းဟာအနေရရှိတယ်လို့သိတဲ့လျှက်ပေါ်လော်လီချင်းကင်းတဲ့မြောက်တွေကတော့ဒီမြောက်နှဲစည်းကိုမြင်ဒါအနေရရှိပြီးတော့ဝေးကရှောင်သွားတ
ဒါပေမဲ့အင်မတန်လျက်ပေါ်လော်လီတဲ့မငြိမ်တဲ့အိမ်ဒီမဲ့တဲ့မြောက်တီရှိတယ်ရှိတော့ဘာလဲဆိုတော့သူတို့ကစူးစမ်းခြင်းတယ်လေဟုတ်လားအဲ့တော့ဘာလုပ်လဲဆိုတော့ဒါဘာလဲမသိဘူးဆိုတော့ညာဘက်လက်နဲ့တွားပြီးတော့ကင်လိုက်တယ်တွားပြီးတော့ကင်လိုက်တော့ကတ်သွားတယ်လုံးဝလှုပ်မရတော့အဲ့ဒီလက်အဲ့ဒါနဲ့ဒီညာဘက်လက်ကိုလွတ်စေအံ့ဆိုပြီးတော့ဘယ်ဘက်လက်နဲ့ထောက်ပြီးတော့ခွာလိုက်တယ်အဲ့ဒီမှာဘယ်ဘက်လက်ကိုကတ်သွားတယ်ဒီလက်နဲ့ချောင်းကိုလွတ်စေအံ့ဆိုတော့ညာဘက်ခြေထောက်နဲ့ထောက်ပြီးတော့ခွာလိုက်တယ်အဲ့ဒီမှာညာဘက်ခြေထောက်ကတ်တယ်ဒီခြေတစ်ချောင်းနဲ့လက်နှစ်ချောင်းကိုလွတ်စေအံ့ဆိုတော့ကျန်တဲ့ခြေတစ်ချောင်းနဲ့ထောက်ပြီးတော့ယုံလိုက်တယ်ဟုတ်လားလက်နှစ်ချောင်းခြေနှစ်ချောင်းလုံးကတ်သွားပြီနော်ဒီခြေနှစ်ဖက်လက်နှစ်ဖက်ကိုလွတ်စေအံ့ဆိုပြီးတော့နှုတ်သီးနဲ့ထိုးပြီးတော့ခွာလိုက်တယ်အဲ့ဒီမှာနှုတ်သီးပါကတ်သွားတယ်ငါးခုသောနှောင်ဖွဲ့ခြင်းဖြင့်နှောင်ဖွဲ့မိသွားပြီသူဘာမှမလှုပ်နိုင်တော့အဲ့ဒီကြတော့မှမိုးဆိုးကရောက်လာပြီးတော့သူ့ကိုတတ်ပြီးတော့မီးမြိုက်ပြီးတော့တစိုးနဲ့ထိုးပြီးတော့အလိုရှိရာရက်ကိုထွက်ခွာသွားတယ်တဲ့ဒါကဥပမာတဲ့မြတ်စွာဘုရားကရှင်းသားတို့အဲ့ဒါလိုပဲဟောဒီသာသနာတော်မြတ်ကြီးမှာတချို့သောပုဂ္ဂိုလ်တွေဟာလျက်ပေါ်လော်လီတဲ့မြောက်များသဖွယ်ကိုယ့်ရဲ့ကျက်စားရာနေရာမဟုတ်တဲ့နေရာမှာကျင်လဲကျက်စားပြီးတော့ကြီးစွာသောဒုက္ခတွေနဲ့တွေ့ကြတယ်တဲ့ဟုတ်ရဲ့လားတို့ကျင်စရာတွေ့တဲ့အာယုန်တွေထဲမှာကျဆားမိပြီဆိုရင်တော့လောဘကတော့ဖြစ်မှာပဲလေလောဘဖြစ်ရုံနဲ့တခါတလေပြဿနာကအကြီးကြီးမဖြစ်သေးဘူးဗျအဲ့ကိုလိုချင်တာမရတော့ဘူးလိုချင်တာတွေကိုမရဖို့အတွက်အနှောင့်အယှက်တွေဖြစ်လာပြီဆိုရင်ဒေါသတွေနဲ့ဟုတ်လားတိုက်မယ်ခိုက်မယ်ဒါတွေဖြစ်လာပြီနော်အင်းတော့ဒီလိုချင်မမောတာတခုကိုအကြောင်းပြုပြီးတော့နောက်ဆက်တွဲမဆုံးနိုင်တဲ့ပြဿနာတွေကအများကြီးရှိမနေဘူးလားအဲ့ဒါလောက်ထိဒကာဓမ္မတို့ဦးဇင်းတို့တွေကမြင်ရမှာဒါကိုလူချင်းမမောတာလေးလောက်နဲ့တခါတလေဆင်းရဲတယ်လို့စိတ်ကအဲ့ဒါလောက်ဉာဏ်မကြီးတော့မသိဘူးဟုတ်လားဒါပေမဲ့လူချင်းမမောခြင်းရဲ့နောက်ကွယ်မှာဘလောက်ကြီးမားတဲ့အရှုပ်အထွေးရှိတယ်ဆိုတာသိထားဖို့မလိုဘူးလားလိုတယ်လူတိုင်းလူတိုင်းရှင်းနေရတဲ့အရှုပ်တွေအဲ့ဒီလူချင်းမမောခြင်းရဲ့နောက်ကွယ်ကအရှုပ်တွေကြီးပဲဟုတ်ရဲ့လားအဲ့တော့ဆိုလိုတာကအန္တရာယ်ရှိတယ်ဒီအာယုန်တွေဟာအန္တရာယ်ရှိတယ်ဆိုတာဒါပြောတာဟုတ်ရဲ့လားဒါဥစဉ်ကနေနေလေးစဉ်းစားဖို့အစာလေးတွေရှောက်ရှောက်ဆွဲနေတာနော်ဒါကြောင့်ပေးသက်ပေါင်းသူတော်ကောင်းတို့အန္တရာယ်ရှိတဲ့နေရာသူတော်ဘာနေရာဆိုတာလူချင်းမမောဖို့ရအာယုံ၅ပါးလူချင်းမမောမိပြီဆိုရင်နော်နောက်ထပ်အရှုပ်ထွေးတွေဒုက္ခတွေအပူတွေအကုန်လုံးတတိတတန်းကြီးလူချင်းမမောမှုပမာဏကြီးရင်ကြီးသလောက်ရှင်းကြရမှာဒါတွေကိုမရှင်းနိုင်မဲနဲ့ပဲတည်ဆုံးသွားကြတာများပါလေဟုတ်ရဲ့လားအင်းထားပါတော့အဲ့ဒီမှာလည်းပဲမြတ်စွာဘုရားကကိုပိုင်နဲ့ကိုစစ်ချက်ကိုနေရာမှာကိုနေဖို့အရေးကြီးတယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကိုနေရာအဘဘုရားရဲ့အပိုင်စားအမွေအနှစ်ကိုပိုင်နေမည်ဖြစ်တော်ဆိုတာသတိပဋ္ဌာန်တရား၄ပါးကိုပြောတာပါတဲ့ဟုတ်ရဲ့လားအေးအဲ့တော့ဦးဇင်းတို့ဒီသုတ်တဲ့နှစ်ခုကိုအချင်းချုပ်လိုက်တော့မိမိကိုယ်ကိုစောင့်ရှောက်လို့တော့တပါးသောသူတွေကိုစောင့်ရှောက်လို့တော့ဘေးကင်းသောနေရာမှာနေခြင်းညာသောပုဂ္ဂိုလ်တွေအတွက်ဘေကင်းရာနေမြေဆိုတာသတိပဋ္ဌာန်တရား၄ပါးပါ။နောက်မှရှိရင်တော့ဒီစိတ်ဟာအန္တရာယ်တော့လည်းပဲကြကြပြီးတော့သူမဟုတ်ဒီစိတ်ကိုအန္တရာယ်တွေကရောက်ရောက်လာပြီးတော့နှိပ်ဆက်မှာပေါ့။ဟုတ်ရဲ့လား။အေးအဲ့ဒါကိုသဘောပေါက်ဖို့အတွက်ဒီသုတ်တံကိုဦးဇင်းတို့ပြောပါတယ်။ဟုတ်ရဲ့လား။အေးနောက်ဆုံးဦးဇင်းတို့ဏိဂုံးချုပ်အပြောခြင်းလဲဆိုတော့ဗြမသုတ်တံ ਨੇ အဲ့ဒါကတော့ဦးဇင်းတို့ဘုရားရှင်ကိုတော်မြတ်ကြီးဘုရားဖြစ်ပြီးတော်မူသောဥရဝေလာတော်အဇပါလညောင်ပင်ရင်းမှာတရင်သုံးတော်မူစဉ်ကာလတဲ့ဖခင်ပြန်ပြောင်းပြီးတော့ဟောပြတာနော်သူ့ရဲ့အတွေ့အကြုံကလေးကိုပေါ့အဲ့ဒီတော့ငါတပါးတည်းစဉ်းစားတယ်တဲ့ဘာစဉ်းစားလဲဆိုတော့တတဝါတို့ရဲ့အတွင်းတန်တမှာနှိပ်ဆက်နေတဲ့အညစ်အကြေးတွေကိုပြောင်းစင်းတန့်ရှင်းခြင်းရင်တခုသီးသောနိလန်းသည်တတိပဋ္ဌံတရားပဲတဲ့နိလန်းတော်ကဥစဉ်ပြောခဲ့ပြီနော်စိတ်အညစ်အကြေးတွေကိုတန့်ရှင်းစေခြင်းရင်တခုသီးသောနိလန်းသည်တတိပဋ္ဌာန်ပဲတဲ့ဆိုရင်ရင်တော့ကငိုကြွေးခြင်းပရိဒေဝတွေကိုလွန်မြောက်သွားခြင်းနဲ့ဆိုရင်လည်းပဲတခုတည်းသောနိလန်းသည်တတိပဋ္ဌာန်ပဲတဲ့စိတ်ရဲ့ဆင်းရဲခြင်းကိုယ်ရဲ့ဆင်းရဲခြင်းဆိုတာတွေကိုချုပ်ငြိမ်းသွားခြင်းနဲ့ဆိုရင်လည်းတခုတည်းသောနိလန်းကတတိပဋ္ဌာန်ပဲတဲ့အရိယာမဲ့ညာကိုရပ်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းနဲ့ဆိုရင်တခုတည်းသောနိလန်းကတတိပဋ္ဌာန်ပဲတဲ့အဲ့လိုမြတ်စွာဘုရားကဒီတတိပဋ္ဌာန်တရားရဲ့အကျိုးကျေးဇူးကြီးမားပုံကိုတပါးတည်းစဉ်းစားတာအဲ့ဒီလိုစဉ်းစားနေတော့သဟံပတိပြမကြီးကမြတ်စွာဘုရားရဲ့စိတ်တော်ကိုသူ့ရဲ့စိတ်နဲ့သိပြီးတော့ဆန်သောလက်ကိုကွေးလိုက်တယ်လို့ကွေးသောလက်ကိုဆန့်လိုက်တယ်လို့ယုတ်တိရဲ့ဝ
ဘွားကနေရှေ့မှာပေါ်လာတယ်ဟုတ်လားအဲ့ဒါလိုပေါ်လာပြီးတော့ပေါ်လာပြီးတော့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားကောင်းသောစကားကိုဆိုတော်မူတဲ့သောမြတ်စွာဘုရားဤစကားဟာဤတိုင်းမှန်ပါ၏ဤစကားဟာဤတိုင်းမှန်ပါ၏အဲ့ဒီမှာမြတ်စွာဘုရားကြံတဲ့အတိုင်းသူနောက်ကလိုက်လျှောက်ပြီးတော့မြတ်စွာဘုရားကိုဂါထာလေးတစ်ပုဒ်လျှောက်တယ်နော်ဒီကုန်းမှာမြတ်စွာဘုရားကိုဂါထာလေးတစ်ပုဒ်လျှောက်တယ်ဧကယနောသာဒိခယန္တတတ္တိမဂ္ဂမသာနာတိဟိတာနုကံပိဧတေနမဂ္ဂေနတရိန်တုပုပ္ပေတရိတ်တန္တိရေသတရန္တိဩကံဒီဂါထာလေးမြတ်စွာဘုရားကိုလျှောက်တယ်ဇာတိခယန္တတတ္တိဇာတိရဲ့ဆုံးဇာတိရဲ့ကုန်ရနိဗ္ဗာန်ဆိုတဲ့ဒုက္ခချုပ်ဆုံးရာကိုတည်တော်မူမြင်တော်မူသောဟိတနုကံမိတတ္တဝါတို့ကိုအကျိုးစီးပွားဖြင့်အစဉ်တနာဆောင်လျှောက်တည်ရှိတော်မူသောမြတ်စွာဘုရားသည်ဧကယနံတကြောင်ဤသာလည်းဖြစ်သောမေကံနိဗ္ဗာန်ကိုရောက်စေတတ်တဲ့ခရီးလမ်းကိုဝါတတိပဋ္ဌာန်လမ်းကိုပဇာနာတိတည်တော်မူမြင်တော်မူပြီဇာတိရဲ့ကုံရဆုံးရာနိဗ္ဗာန်ဆိုတဲ့ဒုက္ခချုပ်ရာကိုတည်တော်မူမြင်တော်မူတဲ့တတ္တဝါတွေရဲ့အကျိုးစီးပွားကိုအစဉ်ငဲ့ညာပြီးတော့အစဉ်ဆောင်လျှောက်တော်မူတဲ့မြတ်စွာဘုရားဟာတဲ့ဒုက္ခချုပ်ငြိမ်းရာကိုရောက်စေတတ်တဲ့တခုတည်းသောလမ်းလို့ဆိုရတဲ့ဒီတတိပဋ္ဌာန်အကျင့်လမ်းကိုမြတ်စွာဘုရားပြတော်မူမြင်တော်မူပါလေတဲ့အေဒီနာမဂ္ဂေနာထိုလမ်းခရီးဖြင့်ပုပ္ပေရှိရှိကာလတုန်းကရေစအခြင်းသူတော်ကောင်းတို့သည်တရိန်သူကူမြောက်တော်မူကြကုန်ပြီဘာတွေကိုကူးသွားတာလဲဆိုတော့ဩကံတန်တရာဒီဟူသောရေပြင်ချမ်းကြီးကိုဝါဩကလေးချမ်းရေပြင်ချမ်းကြီးကိုကူးမြောက်သွားတယ်ရှေတုံးကသူတော်ကောင်းကြီးတွေဒီတတိပဋ္ဌံဒီဟူသောအကျင့်လန်းစင်နဲ့ကာမောကဘဝောကဒိဋ္ဌောကအဝိဇ္ဇောကလို့ခေါ်ရတယ်ဩကလေးပြာတန်တရာကိုကူးမြောက်သွားကြတယ်ဩကကာမောကဘဝောကဒိဋ္ဌောကအဝိဇ္ဇောကကာမောကဆိုတာကာမဂုဏ်အာယုံကိုလိုလားလားဘဝကဆိုတာကတော့ဘဝရဲ့အဖြစ်ကိုမမြင်မဲနဲ့ဘဝကိုဖြစ်ချင်တာရချင်တာပေါ့တေကိုကောက်တော့သူတို့နှစ်ခုလုံးဒီလောဘပါပဲဟုတ်လားဒိဋ္ဌောကဆိုတာကအယူမှားတဲ့ဒိဋ္ဌိအဝိဇ္ဇောကဆိုတာကတော့အမှန်တရားကိုသိမြင်နားလည်မှုမရှိတဲ့မောဟပေါ့တေကိုကောက်လိုက်ရင်လောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့ရတယ်ဩက၄ပါးဆိုတာဘုဘေရှိရှိကာလတုန်းကရေစအကျင်သူတော်ကောင်းတို့ဒီလည်းပဲဧတေနမဂ္ဂေနထိုတတိပဋ္ဌံတရား၄ပါးဒီဟုသောလမ်းစဉ်ဖြင့်ဩကံဩကလေးပြာတန်တရားကိုတရိန်သူကူမြောက်တော်မူခဲ့ကြကုန်မည်ရှိတုံးကသူတော်ကောင်းတွေလည်းဒီလမ်းနဲ့ကူခဲ့တာပဲတဲ့ဟုတ်လားအနာဂတိအနာဂတ်ကာလ၌ရေစအခြင်းသူတော်ကောင်းတို့သည်လည်းပဲဧတေနမဂ္ဂေနဤတတိပဋ္ဌံတရားဒီဟုသောလမ်းစဉ်ဖြင့်ဩကံဩကလေးပြာတန်တရားကိုတရိန်တန်တိကူမြောက်တော်မူကြပါကုန်လတ္တံနောက်အနာဂတ်မှာပွင့်တော်မူကြမယ်ဖြစ်တော်မူကြမယ်တကယ့်သူတော်ကောင်းကြီးတွေဟာလည်းပဲဒီတတိပဋ္ဌံတရား၄ပါးဒီဟုသောအကျင့်လန်းနဲ့ဩက၄ပါးဒုက္ခတန်တရားကြီးကိုသူတို့ကူးမြောက်ကြလိမ့်မယ်တဲ့ဟုတ်လားအေတာရဟိယခုခါ၌ရေစားခြင်းသူတော်ကောင်းတို့သည်လည်းပဲအေဒီနာမေဂေနဤတတိပဋ္ဌံတရားဒီဟုသောအကျင့်လန်းဖြင့်ဩက၄ပါးတန်တရားကိုတရိန်သူဩကံဩကလေးပြာတန်တရားကိုတရံတိကူးမြောက်တော်မူကြကုန်စေအခုလုံးလုံးစီသူတော်ကောင်းဆိုတဲ့ပုဂ္ဂိုလ်တွေလည်းပဲဩကလေးပြာတန်တရားဝှင်းရဲကိုဒီတိပဋ္ဌံတရား၄ပါးဒီဟုသောအကျင့်လန်းဖြင့်ကူးမြောက်တော်မူကြစေပါဗျာတဲ့အတိတ်အနာဂတ်ပစ္စုပ္ပန်သူတော်ကောင်းမှန်သမျှတန်တရားဝှင်းရဲကလွတ်အောင်ယုံသွားတာဒီလမ်းစဉ်နဲ့ယုံသွားတာတဲ့ဟုတ်ရဲ့လားအေးဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့ဒါလေးအားဖြစ်အောင်စဉ်းစားရမယ်နော်ဒါကြောင့်ရှိရှိသူတော်ကောင်းကြီးတို့ရဲ့လမ်းစဉ်ကိုလိုက်ဖို့နောက်အနာဂတ်မှာဖြစ်တော်မူကြမယ်သူတော်ကောင်းတွေလည်းပဲဒီလမ်းတိုင်းသွားကြမှာအခုလည်းပဲသူတော်ကောင်းတွေဟာဒီလမ်းနဲ့ရှောက်လန်းနေကြတာလို့အတိတ်အနာဂတ်ပြည့်စုံပါကာလ၃ဌာန်မှာမိမိတို့ရဲ့အတွေးကိုနည်းချက်ပြီးတော့ဟုတ်ရဲ့နော်သတိပဋ္ဌာန်တရား၄ပါးကိုအားကိုးဖို့မလိုဘူးလားလိုတယ်ဒါဥစဉ်တို့သတိပဋ္ဌာန်ဂုံကြီးဆိုတဲ့အတိုင်းသတိပဋ္ဌာန်နဲ့ပတ်သက်တာတွေကိုပြောနေတာနောက်ထပ်ပြောနေရတဲ့ရှိသေးတယ်ဗျအဲ့ဒါလေးတွေကတော့ဥစဉ်နည်းနည်းလေးပဲတူတူလေးတွေပဲပြောသွားမယ်ယောက်ျားမြတ်ဖြစ်ရန်တတိပဋ္ဌာန်နဲ့ယောက်ျားမြတ်ယောက်ျားမြတ်လို့ပြောတယ်ဗျာတဲ့ဘယ်လိုပုဂ္ဂိုလ်မျိုးကိုယောက်ျားမြတ်လို့ခေါ်တယ်လေတဲ့
Shin Nari Buddha Myaswa Bhyaya ko me yi. Eri ma Myaswa Bhyaya ka Yaujya Myaswa da Swe Lanyan Kilita Deyari Lohma Kona ha Yaujya Myaswa Bhyaya. Eri Swe Lanyan Kilita Deyari Kounye ne Swe Nde Tripitan Deyari Lipa ko Pwamya ya me yi. Sulu ra ka Tripitan Deyari Lipa ko Pwamya ya yin Mien Mya to Yaujya Shin Nai de. Ho ya na? Nabi ro ဦးဇင်းတို့ဘုရားဘာသာဝင်သူတော်စင်းတွေဆိုတော့မိမိတို့ရဲ့သာသနာတော်မြတ်ကြီးမိမိတို့ရဲ့ဘာသာတရားကိုချစ်မြတ်နိုးကြမဲ့ပုဂ္ဂိုလ်တွေကြီးပါပဲမိမိတို့ရဲ့သာသနာမြတ်သာသနာတော်မြတ်ကြီးကိုချစ်မြတ်နိုးတယ်ဆိုလို့ရှိရင်သာသနာတော်မြတ်ကြီးအရှိခံပြီးတော့တည်တံ့ဖို့အတွက်အဓိကတော့ချက်ဒီဘာလဲဆိုတာဒီအဲ့ဒီမှာမြတ်စွာဘုရားလက်ထက်ကအညတရဗြဟ္မဏဆိုပြီးတော့မြို့မီမထင်ရှားတဲ့တရ
chong tia đi chọc chi tia đen hành lê vừa lu chong tia đi chọc quê bọc toàn hành lê lu tàn em mê đi mì đâm yaswa biaga tù đu web yo vale tadi bê tàn tia li vago chim pam yaswa pam ya ato chim machine tàn nado miam yang quê mê đi hola tadi bê tàn tia go chim pam yaswa ato mê xuya tàn nà mà quê vui hola đó cô ạ cô tự đi bên này đi ạ cô ăn thâu nề chén đi bên này à, ta cái nào đó cô xì tì đã ăn chua dai à, mình giàu phu là giàu đi, ta đi cô lấy chén thuyền bì đâu, xin ngài xin ra để chén đi, không muốn xơ, tự đi bên này đi ạ cô chua dai ăn thâu rồi, cô đánh đà lên này cô, tiếng ai ấy chán đà, tiếng ai ấy già đà cô, khăn thay ra để bao cô ha, phải lâu mà tu đà lâu mày ạ cô, tu đi để đi cô, lâu mà mà phiền huề ạ cô, lâu biếu lâu mày ạ cô, tu biếu mà vậy, hiểu là, không xơ. Tiếng ấy không tiếng ấy gì tôi thấy mà ehi pati ka lo bà bảo là bà đi về gặp bà biểu đạt đâu ehi pati ka là cái siêu lê lo tụi nhau của tụi mày biểu về nên này bố hiểu vậy nào ở đâu cô ấy tiếng ấy chán đã già đã bố tít thà để tụi nó vào đi học thì ta cái nào đó biếng bỏ ông tụi mày lâu bể bố là lâu mà về ta giờ tụi bây giờ tiếng ấy của bố mày chán đi cô đơn mà ta cái nào tít ra ông lâu nề thật lâu bọn mình trên lô ca của lễ ta đã nói đi ông từ một lúc bị vô là lâu mẹ ta cho mình xóa phía cả đi bên đây đi vào của bọn mình trên thì ta đã nói đi đâu mà bọn mình trên thì ta đã nói quay đâu rồi đi mà lại họ đấy nó bị đâu chứ ta đủ em nhảy nấy vào của mình sẽ xí ra này đấy mà đi từ bộ từ cái này là họ đi đấy đi là em nhảy nấy vào của bà đấy đâu mình sẽ xí ra này đấy ta đi bên đây của mình bọn mình bên này mấy liều này là bao nhiêu hả mimi giá xin nai quên xí để em nhảy đi vào đi học sẽ xí ra giáo trình rồi để đi về bộ hiểu vậy nào thì ở đâu xin đâu tự biết thằng đi học gì cô tự biết thằng đi học gì gì tôi đi học biểu về rồi biểu lộ mà cô nai mu mà cô nai đâu xin đâu cả biểu lộ cái này này đi cũng chung chuyện lấy rồi đó tự biết thằng đi học của bố mẹ gì giá xí mẹ chú đi học đi học xin đâu cô ông mà biểu nai mà bố số ra này về đi cũng chung vào đó mà hiểu là tất cả đều phải biểu miệt biểu biểu rồi để đuổi ra vậy. Tất đi bên thằng đi học mà bố mẹ nhìn giá sĩ mẹ ở biết na sa đi ở chỗ mẹ đi rồi lại công ông mà biểu này mà bố lùi về biểu hòa đó mẹ. Hiểu vậy nào? Bố mẹ nhìn giá sĩ mẹ ở chỗ đi học đi học công ông mà biểu này là lùi mà bố mẹ nhìn giá sĩ mẹ ở chỗ mẹ đi học lại công ông biểu này. Thôi bảo vậy nào? Ừ, ở đây tất cả nó không để về ujin đồ đi học đi không chơi nhau. Hiểu là? Ừ, ujin đi học là. Tên ai là sang ngắm nhìn nó đi cả thằng đi chơi lại em chỉ toả mà nó đi đâu trên đường thì khi đi đi bên thằng đi ăn được bắt được tàu đàn đấy nhà ai về đâu lại đấy nó đi đâu mà lùi ấy nên chụp cả rồi à cô nhà má đi bên thằng bé kia nhà má đi bên thằng đi nó lâu lâu cô về trên đường bên ta bảo tôi gọi nó xuống dưới nhà mình đâu muốn tao bảo bảo để xuống nhà tôi chỉ nói xe cao mà đấy hậu là đã chồng đi bên thằng đi ăn của chú già qua nhà ăn thâu bì rồi mimi cô cố gắng à, thực sự từ đầu vào đầu cố gắng à, cho ra nên nhà để bố cố đi, phía cha vác gì, lúc trên đầu sanh năm chú yên này, nhất là bố bì đó, từ đi về thằng cô nhi, sau đây thì hai cô sống tại nhà à, bảo hòa đồ ta ba mê ngang là khăn đồ ta ba diva đàn ta ba bồ đàn nu ba, vì na tra tu khi bảo hòa đồ đi, bảo hòa đồ ta ba mê ngang là khăn đồ ta ba diva đàn ta ba đàn ba nu ba, vì na tra tu khi bảo hòa đồ đi. Hoa đu tava ming la ra kandu tava di vada tava tanga nuva, we nata ra tu ki bong tu ti. Ti tu manga tindiana bida bong tu ra hong do sada along do tatawa nanda do a.
ตาบะมิงคลังโลกิโลกุตระก้องสู่ตะเหมมิงคลาวะวะติภวะตุก้องสู่อะมะติผิดดอมูจะบาสีตะรีตาบะเทวดามิมิโรคณะโกมาส่งแจ่นณีจะกุณฑนะมิมิโรเอมาส่งแจ่นณีจะกุณฑนะมิมิโรทานนามิมิโรกะวามาส่งแจ่นส่งแจ่นณีจะกุณฑนะเมญณะก้องนะป้องโตกะเลยเปตักขันตุก้องสู่อะมะติส่งช่องดอมูไนจะบาสีตะรีตาบะพุทธานุภาเวนะ ကင်္ဂဝါလူသေးစုမကပွင့်တော်မူကြတဲ့စုစုတ္တဘာဖျက်ရှင်ကိုတော်မြတ်တို့ရဲ့တခုတေဇောအာနုဘောတော်တို့ကြောင့်၎င်းတာဘာဓမ္မနုဘာဝေနမယ်လီတံဖူလီတံနိဗ္ဗာန်ပရိယတိဟုဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တခုတေဇောအာနုဘောတော်တို့ကြောင့်၎င်းတာဘာတန်ဃာနုဘာဝေနမေကတံလေးရောက်ပလတံလေးရောက်ဆိုသောရှေယောတော်ရိယတံဃာရှင်မြတ်တို့နဲ့တကွ တိလဂုံသမားတိကုံပညာကုံတို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိတံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တခုတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနေယောညပါဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းသူခေကိုစိတ်နှပြချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစီတည်း